Manía roa Nandi Nayo a Nabisi Pensara nama rubina Pensara nama rubina bo Rubina Rubina Pensara nama rubi Nabiwa bibo Negara Ilkada una rubata Nandi Yau a Tabisi ရယောပစ္စည်းဘာဖြစ်ပေါ်လာအောင်ကျေစုပြုမယ်နံပစ္စည်းတပစ္စည်းတဲ့။ဒါအဲ့ဒါလေးကိုဓမ္မအရင်ပါဠိဆိုကြရအောင်နော်သမားဗျာဟုတ်တော့ပိစာဇာတာစိတ်တစေတသိကဓမ္မအဲဒါပထမဥပ္ပါဒနဲ့ရှိတဲ့အတွက်ကြောင့်လို့ပစ္စည်းဟုတ်ကအဲ့ပစ္စယနိဒေသပစ္စယနိဒေသပါဠိနဲ့အတူတူပဲသမားအတူတူပဲသဗာျာသာသာပစ္စယောဒီပိစာဇာတာစိတ်တစေတသိကဓမ္မဥရဇာတတဣမန္တကာယတပိစ္ဆာဇာတပိစီနာပိစီယောတထထဲပါပဲ။မဒါပိစ္ဆာဇာတစိတ်တစေတတိကဓမ္မာဥရဇာတတဣမန္တကာယတပိစ္ဆာဇာတဝတိနေတိဧကထာဝနာမရူပတပိစယောဟောတိအဲပါဠိပဲတစ်ခေါက်အရင်ဆိုကြအောင်အဲ့ဒါလေးမာဗျာနန္ဒီယုတ်အားတပစ္စည်းပစ္စာဇာတစိတ်စေတိကာဓမ္မာဥရိဇာတတဣမတ္တကာယတ္တပစ္စာဇာတဝတိနေတိဧကဒါဝနာမံရူပတ္တပစ္စယောဟောတိအဲ့တော့ပစ္စည်းအကြတော့သူကပစ္စာဇာတာပစ္စည်းဒါပစ္စာပစ္စည်းဘောပစ္စည်းမဟုတ်ဘူးနော်ရယတံမပါအောင်ဆိုရယတံပစ္စည်းပစ္စည်းနဲ့ရယတံနေနဲ့ဖတ်ကြတာစစ်ဒါအဲ့အဲ့မှာနော်ပစ္စာဇာတာဆိုတာကပစ္စာနောက်မှဇာတာဖြစ်တာအဲ့တော့အဖြစ်ဒီပစ္စည်းတွေထဲမှာအကြောင်းနဲ့အကျိုးပစ္စည်းနဲ့ပစ္စည်းဥပ္ပံဆိုရင်အကြောင်းပစ္စည်းတရားကအရင်ဖြစ်တယ်။အကျိုးပစ္စည်းဥပ္ပံတရားကနောက်မှဖြစ်တယ်ပေါ့။အဲ့မဲ့ဒီမှာဒီပစ္စာဇာတာတော့သူကအဲ့ဒါတွေနဲ့ကြောင်းမြန်ဖြစ်သွားတယ်။ပစ္စာဇာတာတဲ့အကြောင်းပစ္စည်းတရားကနောက်မှဖြစ်တာတဲ့။ပစ္စည်းတရားကနောက်မှဖြစ်တယ်။ဒါဆိုရင်အကျိုးပစ္စည်းဥပ္ပံတရားကသူကအရင်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်အဓိပ္ပာယ်လေးပါသွားပြီပေါ့နော်ဥမာဟိုကာရကတွေထဲမှာဆိုရင်အာနေနဝတ္တိဓမ္မေနဝတ္တိသတိပြန်အဲ့ဒါတွေရှိတယ်မလားခင်ဗျာတက်ပါဗျာအဲအာနေနဝတ္တိတဲ့ဘာပြောတာတော့သမင်းကြောင့်နေဤစွာအဲသမင်းစားလို့တဲ့အတွက်ကြောင့်မို့လို့စောင့်နေတယ်ဓမ္မေနဝတ္တိတရားနာလို့တဲ့အတွက်ကြောင့်တနည်းအားဖြင့်တရားစာကိုသင်ယူလို့တဲ့အတွက်ကြောင့်မို့လို့စောင့်နေတယ်။နော်ထမင်းတော့မစားသေးဘူး။ဒီမှာတရားဟောမဲ့ပုဂ္ဂိုလ်တရားစာသင်ပေးမဲ့ပုဂ္ဂိုလ်တော့မလာသေးဘူး။အင်းနော်ဒါအဲဆိုအဲ့မှာအာနိနဝတ္တိထမင်းကြောင့်နေတယ်ဆိုတော့ထမင်းစားလို့တဲ့အတွက်ကြောင့်မို့လို့စောင့်နေတယ်။စောင့်နေတာကထမင်းစားလို့ခြင်းကအကြောင်းစောင့်နေခြင်းကဘာလို့အကျိုးအဲအဲ့ဒီစောင့်နေတဲ့အချိန်မှာထမင်းစားပြီလားဆိုရင်မစားဘူးစောင့်ပြီးတော့မှဘာဖြစ်တော့ထမင်းစားရတာပေါ့ဒါဆိုရင်စောင့်ခြင်းဆိုတဲ့အကျိုးတရားကအရင်ထမင်းစားခြင်းဆိုတဲ့အကြောင်းတရားကနောက်အဲ့လိုမလားဆရာမတင်ပါဗျာတရားနာလို့တဲ့အတွက်ကြောင့်မို့လို့တရားပွဲတွေမှာဓမ္မဂရိကဆရာတော်ကိုစောင့်နေတယ်နော်တရားနာလို့ခြင်းကအကြောင်းစောင့်နေခြင်းကအကျိုးတရားနာဖို့အတွက်စောင့်နေတဲ့အချိန်မှာဓမ္မဂရိကဆရာတော်ကြွလာပြီလားဆိုရင်မလာသေးဘူးအဲစောင့်ပြီးတော့မှဓမ္မဂရိကဆရာတော်ကကြွလာတယ်အကျိုးကအရင်ဖြစ်ပြီးတော့မှအကြောင်းတရားတွေကနောက်မှဖြစ်တယ်နော်အာနိနကကြောင်းရွေးအနေပေးတော့ကြောင်းဝတ္တိ၌အကြောင်းဖြစ်သောဟိဝတ္တိကအကျိုးဖြစ်သောဟိဘုအဖြစ်ဖြင့်ဆက်အီဆက်ဆက်နော်ဒီလိုဆက်ပေါ့အဲ့တော့ဒါဆိုရင်အဲဒီမှာဒါလေးကအကြောင်းမလို့သူကအကျိုးကအရင်ဖြစ်ပြီးတော့အကြောင်းကနောက်မှဖြစ်တယ်ဆိုတော့ဒါဆိုရင်အကြောင်းတရားကဒီအကျိုးတရားကိုဖြစ်အောင်လုပ်တာမဟုတ်တော့ဘူး။တနည်းအားဖြင့်ဇဏကတ္တိနဲ့ကျေစုပြုတာမဟုတ်တော့ဘူးပေါ့။အဲ့လို့ဆိုတော့အကျိုးကဖြစ်ပြီးသားကြီးကနောက်မှဖြစ်တာဆိုတော့သူဖြစ်ပြီးသားအကျိုးတရားကိုပဲသူကဘာလို့တည်တံ့အောင်လို့သူကဘာလို့တော့ကျေစုပြုတာဖြစ်သွားပြီ။နော်
ဒီမှဖြာစ်အောင်လုပ်တာမဟုတ်တော့ဘူးဖြစ်ပြီးသားကိုအဲကြာရှည်တည်တတ်နိုင်အောင်သူကကျေးဇူးပြုတာအဲဒါမို့လို့နောက်ဥမာသစ်ပင်လေးနော်ဟိုဒါတွေကတော့ဟိုဒီပစ္စာဇာတကိုကြတော့ဘယ်လိုသုံးကြလဲဆိုတော့ကျတော့မျောလင်းချက်နဲ့အသက်ရှင်နေဆိုပြီးတော့ဒီလိုပြောကြတာပေါ့နော်ဒါဥစ္စာတို့လူတိုင်းလူတိုင်းမှာမျောလင်းချက်တွေအဲမနှက်ဖြန်ကြရင်ငါပါလုပ်မယ်တော့ကြအဲနော်ဒီစာဝါပြီးွားရင်ငါပါလုပ်မယ်ပါစားအောင်မယ်ပါလုပ်အောင်မယ်ဆိုတော့အဲမျောလင်းချက်တွေမရှိဘူးလားရှိလားကောဖြစ်ပါရဲ့ဗျနော်အဲအဲ့လိုဒါဒါအဲ့ဒါလေးပြတာမျောလင်းချက်လေးတွေပေါ့နော်ဒါပေမဲ့အဲမနှက်ဖြန်ကြရင်ဘာလုပ်မယ်လို့ဆိုတဲ့နေရာမှာနော်အဲမနှက်ဖြန်ဆိုတာရောက်ပြီလားမမရောက်ရောသက်ေးတဘူော့းပါဘူးအဲမအဲ့ဒီမနှက်ဖြန်ကိုမျောပြီးတော့မှအဲအဲ့ဒီအာသာလေးဖြစ်နေတာပေါ့နော်အဲမနှက်ဖြန်ကိုမျောပြီးတော့အသက်ရှင်နေရတာမျိုးပေါ့မနှက်ဖြန်ကိုမျောပြီးတော့ရက်တည်နေရတာပေါ့အဲ့တော့အဲ့ဒီမနှက်ဖြန်မှာနော်ဟိုလုံးဝမျောလင်းချက်မရှိတော့ဘူးဆိုရင်နော်အဲ့ဒီဘုရားဘာဖြစ်တော့သိပြီပေါ့ဒီမှာအချို့ကြတော့ယောဂါကြီးတွေကုသမရတဲ့ယောဂါကြီးတွေဖြစ်တယ်နော်လုံးဝကုလို့မရတော့ဘူးဆောင်းတွေကလက်လျှော့လိုက်ပြီးသူ့ကိုယ်သူလည်းပဲတည်တော့မယ်ဆိုတာသိလိုက်ပြီးစိတ်ဓာတ်တွေလည်းအကုန်ကျသွားပြီနောက်ဆုံးဘာဖြစ်သွားတော့ပေသွားတယ်ပေါ့အဲ့ဒါဘာဖြစ်လို့လဲဆိုတော့သူ့မှာမျောလင်းချက်မဲ့သွားလို့ပေါ့နိုင်စီရှောင်းနေလက်လျှော့ရယောဂါကြီးဖြစ်သွားပြီဘလို့မှကုသလို့မရတော့ဘူးအဲ့တော့သူ့အတွက်မနှက်ဖြန်ဆိုတော့သူခုနလိုမျောလင်းလို့ရသေးလားညမမရတော့ပါဗျာအဲအဲ့လိုမျောလင်းချက်မဲ့သွားတဲ့အခါကျတော့ဘာဖြစ်သွားတော့ချက်ချင်းနောက်မှသေဝရမျိုးတွေမရှိဘူးလားဖြစ်ရပှိါရတဲ့ယ်ဗနျော်าနော်ဒါကြောင့်ပစ္စဇာတဆိုတာကတော့မျောလင်းချက်နဲ့အသက်ရှင်နေရတဲ့ပစ္စည်းတနည်းအားဖြင့်ပြောမယ်ဆိုရင်ဖြစ်အောင်လုပ်ပေးတဲ့ပစ္စည်းမဟုတ်ဖြစ်ပြီးသားကြီးကိုတည်တံ့အောင်နော်ကြာရှည်တည်တံ့အောင်တနည်းအားဖြင့်သူ့တတ်တန်းစီတည်တံ့နိုင်အောင်လို့ကျေးဇူးပြုထောက်ပံ့တတ်တဲ့ပစ္စည်းဖြစ်စေပြီးစေဤနှစ်ထွေခေါ်လေကျေးဇူးပြုဆိုတဲ့နေရာမှာအဲ့ပြီးစေဆိုတာကဒီပစ္ဆာဇာတပစ္စည်းကိုပြောတာပေါ့နောက်ပစ္ဆာဇာတပစ္စည်းကိုပြောတာအကျိုးအရှိဥရိစာသူ့ရှိမှာဟောခဲ့တဲ့နောက်မှာလာမဲ့ပုရိစာတာကြတော့အကြောင်းအရှိအကျိုးအနောက်အပိစ္ဆာဇာတကြတော့အကျိုးကရှေ့အကြောင်းကနောက်အဲ့ဒီပစ္စည်းနှစ်ခုကသူကလုံးဝစန့်ကျင်ဘက်ပေါ့နော်အဲ့တော့ဒါဆိုရင်ဒီမှာအကြောင်းနဲ့အကျိုးကြည့်မယ်ဆိုရင်နောက်ဥပမာလေးအနေနဲ့ကြည့်မယ်ဆိုရင်လည်းပဲအခုမိုးတွေလွာတယ်အဲ့မှနောက်သစ်ပင်တစ်ပင်ဆိုက်လိုက်တယ်အဲ့သစ်ပင်ဆိုက်ထားပြီးသွားပြီဆိုရင်အဲ့ဒီသစ်ပင်ဒီမိုးရေမရဘူးဆိုရင်ဒါဖြစ်တော့မှာတော့မှာတည်ဒတီော့ပမါှာပါဗျာဒါဆိုသစ်ပင်အရင်ဆိုက်လိုက်တာကအကျိုးဆိုအဲအဲ့ဒီသစ်ပင်ရှင်သန်အောင်လို့အသေးအပွင့်ထွားအောင်လို့ဆိုပြီးတော့နောက်ကမြေဩဇာတွေကျွေးရတယ်ရေတွေလောင်းပေးရတယ်အဲ့လိုရေလောင်းမြေဩဇာကျွေးလိုက်တဲ့အတော့ကြောင့်မလို့အဲ့ဒီသစ်ပင်ကရှင်သန်သွားတယ်အသေးတွေအဲတိလာတယ်အပွင့်တွေပွင့်လာတယ်ဆိုရင်အဲအဲ့ဒါဟိုနောက်မှဖြစ်တဲ့ရေလောင်းခြင်းမြေဩဇာကျွေးခြင်းဆိုတဲ့အကြောင်းတရားတွေကဒီသစ်ပင်ကြီးရှင်သန်လာအောင်ကြီးထွားလာအောင်အသေးတိလာအောင်အဲရှေ့ကဖြစ်နေပြီတဲ့သစ်ပင်ကြီးကိုနော်ဟိုရှင်သန်ကြီးထွားအောင်လို့သူကဘာတတိနဲ့ထောက်ပံ့လိုက်တာလဲဆိုရင်သူလက်တာပဲဆကောပင်ဲတူတူပစ္ဆာဇာတတတိနဲ့အထောက်ပံ့လိုက်တာပဲပေါ့နော်အဲ့လိုမျိုးပဲပေါ့နော်ဒါဆိုရင်ဒါဆိုအကြောင်းကဘာလဲအကျိုးကဘာလဲဆိုတာကြည့်ကြည့်မယ်ဆိုရင်အဲ့တော့အကျိုးတရားကရုပ်နဲ့နာမ်ဆိုတာကရှင်းမှာတော့လည်းခဏခဏပြောခဲ့သလိုမျိုးပဲကျောတရားနဲ့နန္တရားသည်ပရိသန္တေအခိုက်ကလေးမှာသာအတုတဘွားတစ်ပြိုင်နက်ဖြစ်တယ်နော်အောက်ကန်တေခဏေနာမရူပံဆိုတဲ့ပါဠိအရအဲပရိသန္တေကနောက်နော်ဘဝင်ပထမဘဝင်ကနေစပြီးတော့နောက်ပိုင်းအသက်ရှင်နေမြတ်သုတိစိတ်ကြတဲ့အထိအဲရှေ့ရဖြစ်တာကဘာလို့ယုတ်ယုတ်နောက်ကဖြစ်တာကနာဟုတ်ဒီတိုင်းပဲသွားတာပေါ့နော်ယုတ်ကရှေ့ရနေဖြစ်ပြီးတော့ဒါဆိုရင်ယောက်ကရှိရနေဖြစ်တယ်နာနောက်ကနေဖြစ်တယ်အဲအဲ့ဒါဆိုရင်ဒီမှာเนาะဘယ်လိုပစ္ဆာဇာတတတိနဲ့ကျေးဇူးပြုလဲဆိုရင်ဒါဥစ္စာတို့စပြီးတော့เนาะဒီကိုယ့်ရဲ့ဝီထိစိတ်เนาะဒီဝီထိအစဉ်ကလေးနဲ့အဲကပ်ပြီးတော့ကြည့်မယ်ဆိုရင်ဥမာဘဝစတယ်ဆိုရင်ပထမဆုံးဘာစိတ်ဖြစ်မလဲဆိုရင်ဘဝအစမှာပဋိသင်္ဍေစိတ်ကလေးဖြစ်မှာပါဘဝအစမှာဒီဘက်က
အဲပရိသန္တိစိတ်ကလေးဖြစ်မယ်ပြီးရင်ထလိုက်ပါတော့ဘဝဉ္စိတ်ဖြစ်မယ်ဘဝဉ္စ16ထက်နော်ပြီးရင်ပြီးတော့မှအဲအချင်းချုပ်ပေါ်အာဝဇန်းစိတ်ကလေးဖြစ်မယ်အဲပြီးရင်ဒီဘက်ကပင်စဝိညာဉ်စိတ်ဘဝတစ်ခုရဲ့စိတ်အစဉ်ကိုအချင်းချုပ်ပြီးတော့ကြည့်ကြည့်လိုက်တာပေါ့ပင်စဝိညာဉ်စိတ်ဖြစ်မယ်ပြီးရင်တံပရိဆိုင်စိတ်ဖြစ်မယ်ပြီးရင်တန်တီရဏစိတ်ဖြစ်မယ်အဲပြီးရင်ဟောထောစိတ်ဖြစ်မယ်ပြီးရင်ဇောစိတ်ဖြစ်မယ်ပြီးရင်တရားယုံစိတ်ဖြစ်မယ်ပြီးရင်ဘဝံစိတ်ဖြစ်မယ်အဲပြီးရင်နောက်ဆုံးမှာအဲသုတိစိတ်ကလေးဖြစ်မယ်နော်ဒါဘဝတစ်ခုရဲ့အစနဲ့အဆုံးဖြစ်တဲ့စိတ်ကိုဒါအကျဉ်းချုပ်ပြလိုက်တာနော်ပရိသန္တိဘဝံအဝဇံပင်စဝိညာဉ်တံပရိဆိုင်တန်တီရဏဟောထောသောတရားယုံဘဝံသုတိအဲဒီလိုလာတယ်ပေါ့အဲ့ဒါဆိုရင်အဲ့လိုလာတဲ့အချိန်မှာနော်ဒီပရိသန္တိစိတ်ကလေးမှာလဲဥပတိဖြင့်အဲ့မြတ်စွာဘုရားစိတ်တစ်ခုမှာဘုရားဟောတာကတော့ထီ ਉ မဟုတ်ဘူးเนาะဒါကမှဒီမှာထီဆိုတာကဘယ်ဆရာတော်တွေကထည့်လာတာတော့ဟုတ်တယ်ကဲဆရာကြီးရထားတာပေါ့เนาะကထာဥပါဒထီတိဒါစိတ်တရမိုက်မှာဆိုရင်စိတ်ဥပါဒခဏတမင်္ဂီပုဂ္ဂိုလ်စိတ်ဖြင့်ခဏတမင်္ဂီပုဂ္ဂိုလ်စိတ်ရဲ့ခဏတရတမင်္ဂီပုဂ္ဂိုလ်ဆိုပြီးတော့ဒီလိုပဲဟောတာဥပါဒနဲ့ဖြင့်ဟောပဲဟောတယ်ပေါ့ထီ ਉ မဟုတ်ဘူးပေါ့ဒါမဲ့ဒီဘုရားလူတည်တဲ့အထာဂရာဆရာတွေကတော့အဲဥပ္ပနဲ့ပင်ကြားမှာဘင်းတို့ရှေ့ရှုနေတဲ့အခိုက်အတန့်လေးတခုတော့ရှိရမယ်။အဲဒီအခိုက်အတန့်လေးဟာထီပဲဆိုပြီးတော့အေးဒါတင်ညိုမှာဆိုကထံဥပ္ပါဒါထိတိဘင်္ဂဝတိနာခဏတယံဧကစိတ်တခဏနာမဆိုပြီးတော့ဒါလေးကိုထည့်ပြီးတော့ဟောလိုက်တာတော့ထီလေးကိုထည့်ဟောတာဗျာ။ထီကိုထည့်ပြီးတော့ဟောတာနော်ထီဆိုတာကအဲအထာဂရာဆရာတွေရဲ့လူဝါရအမသူတို့ကလည်းဖရားအလိုကိုတည်တဲ့ထာဂရာဆရာတွေဆိုတော့အဲ့ဝါရကိုလည်းဖရားမဟုတ်ဆိုတော့ပယ်လို့ရပါမှာဆရာမရပါဘူးဗျာပယ်ရင်ထာဂရာကိုပယ်တာဖြစ်သွားမှာနော်ဒီမှာယောဂမှာလည်းထာဂရာကိုပယ်ပြီးတော့နော်ထာဂရာကိုပယ်လိုက်တဲ့အခါကျတော့ပါဠိတော်ဆိုလိုရင်းကိုမသိဘဲနဲ့အဲ့ဒါဟိုအရမဝါရတွေအမျိုးမျိုးဖြစ်လာကြတာပဲထာဂရာကိုပယ်ပြီးတော့မှထာဂရာဖရားဟောတာမဟုတ်ဘူးဘာညာကွေးကွာနေနော်တကယ်တော့ပါဠိတော်ရဲ့အလိုဘုရားအလိုကိုသိအောင်လို့ထာဂရာဆရာကြီးဖွင့်တယ်။အဲဒါကိုမရှင်းတီကာတီကာမှာအထုအနုတီကာမနုတီကာမရုတီကာဆိုတော့ထပ်ပြီးတော့အများကြီးပဲကျွန်တော်လည်းမကြည့်ဘူးပေါ့။ဒါအဲ့တော့ဒါစိတ်တိုင်းစိတ်တိုင်းမှာဥပတိဖြင့်ပေါ့ထားလိုက်ပါတော့။ဒါဒီလိုလာမှာပေါ့။အဲတော့သုတိမှာအဲဒီလိုပဲလာမှာပဲပေါ့။အဲ့တော့ဒီပဋိသင်္ဍိစိတ်မှာဥပတ်တော့အိသင်္ဝပဋိသင်္ဍိမူပါဒါယကမ္မသမုဋ္ဌာနာပရိသန္တိစေရဲ့ဥပ္ပလေအခိုက်မှာဆိုရင်နဲ့နော်ပရိသန္တိစေရဲ့ဥပ္ပအခိုက်လေးမှာဘာရောက်ဖြစ်လဲဆိုရင်ကမ္မဇာယုတ်လေးဖြစ်တယ်တဲ့နော်ပရိသန္တိစေရဲ့ဥပ္ပအခိုက်မှာပရိသန္တိစေရဲ့ဥပ္ပအခိုက်လေးမှာကမ္မဇာယုတ်တစ်ခုတည်းရှိတယ်အဲဒါကမ္မဇာယုတ်တစ်ခုတည်းရှိတဲ့အတွက်ကြောင့်မို့လို့အဲ့ဒီပရိသန္တိစေရဲ့ဥပ္ပအခိုက်မှာဖြစ်တဲ့ယုတ်ကိုအဲသူကဒါဧကဇကာယယုတ်လို့ခေါ်တာပေါ့နော်ဧကဇကာယယုတ်လို့ခေါ်တယ်အဲ့တော့ဟုတ်တင်းညုံမှာလည်းပဲဧကဇာယုတ်တင်းညုံမှာလည်းပဲဧကဇာယုတ်ရှိတယ်။ဟိုမှာတော့ဧကဇာယုတ်ပေါ့နော်တတော်နော်ဧကဇာယုတ်ရှိတဲ့ထာဟာရယဣန္ဒြိယရူပာနိကမ္မဇာနိဝါတတော်စိတ်တော်တုဇောစသည်ဖြင့်တင်းညုံမှာလည်းဧကဇာယုတ်ဒွိဇာယုတ်တိဇာယုတ်သတုဇာယုတ်ဆိုတော့မရှိဘူးလားရှိလားရှိပါတယ်ခင်ဗျအဲဒီမှာလည်းပဲဟိုမှာလည်းဧကဇာယုတ်ရှိတယ်လို့ဒီမှာလည်းဧကဇာကာယပထမကျတော့ဧကဇာကာယဧကဇာယုံနဲ့ဧကဇာကာယနဲ့အဲဧကဇာယုံနဲ့ဧကဇာကာယနဲ့ဆိုရင်တူလားထူလားじゃん ထူရပြီမတူအဲလိုက်တာနေခင်ဗျာဟုတ်လားဒီဘုန်းကနေတော့တပြောတောက်ပြတောက်ပဲကြာလို့မိရာဒီမှာကောင်းလားဟိုအေကဇာယုံနဲ့ဧကဇာကာယတူလားထူလားလို့မိလိုက်တာလားဗျအဲဟုတ်တယ်ဟုတ်တယ်ဧကဇာယုံနဲ့ဧကဇာကာယဘာကွာလဲလို့မိတာပါပဲဧကဇာယုံအကြောင်းတစ်ပါးအကြောင်းဖြစ်တာအဲဒါကဘာတော့တင်းညို့ဟိုဟိုယင်နှစ်တော့ပဋ္ဌာန်းတင်တော်တာနဲ့ပြောဘူးဆိုပြောဘူးတယ်ဧကဇာယုံဆိုတာကသူကဟိုဘောနော်ဘယ်လိုပြောမလို့တင်းညို့မှာ
Tadaharya inariya rubani kamazaniwa haraya yodaku inariya yoshikurzi kamazaniwa kandi hudo ajaundaya tanudhe chao tapshido jao ikaza yungdukor. Ra tada se do duzo tada yoga jaro se uru sure ajaundaya nabha chao ta chinte adwa jao ulo duiza yungdukor. So raro tenyo ma biore ikaza yodo duiza yodo sura gadwa o ajaundaya bo mudi biro kwewara bo no. အကြောင်းတရားပေါ်ဒီဘက်မှာကျတော့ဒီခန္ဓာကိုယ်ကြီးဒီဘက်ကဧကဇာကာယဆိုတာလဲခန္ဓာကိုယ်ပဲဒုဇာကာယလဲခန္ဓာကိုယ်ပဲတိဇာကာယလဲခန္ဓာကိုယ်ပဲစတုဇာကာယဆိုတာလဲခန္ဓာကိုယ်ပဲဆိုဒီမှာကျတော့ဒီပရိသန္ဓေဆေယဥပ္ပခိုက်မှာကမ္မဇာယုတ်ဖြစ်တယ်အဲဒါအဲပရိသန္ဓေဆေယဥပ္ပခိုက်မှာအဲကမ္မဇာယုတ်တလို့တည်းရှိတဲ့အချိန်ပရိသန္ဓေဆေယဥပ္ပခိုက်မှာဖြစ်တဲ့ယုတ်တွေကိုအဲ့ဒီအချိန်မှာကမ္မဇာယုတ်တမျိုးတည်းရှိနေတဲ့အချိန်မှို့လို့သူ့ကိုအဲ့ဒီအချိန်မှာဘာကာယလို့ခေါ်လဲဆိုရင်ဧကဇာကာယခေါ်တယ်နောက်တစ်ခါတထောစိတ်တော်တုဟော sorry ထိတိကာလမုပါဒါယနောက်ထိတိကာလမုပါဒါယဥရုသမုဋ္ဌာနာပရိသန္ဓေဆေယထိကာလရောက်သွားပြီနောက်ပရိသန္ဓေဆေယဥပ္ပပြီးတဲ့အခါမှာပရိသန္ဓေဆေယထိကာလကိုရောက်သွားပြီအဲထိကာလကိုရောက်သွားပြီဆိုရင်ထိကာလရောက်တဲ့အခါမှာအဲဥပ္ပခိုက်မှာဖြစ်တဲ့ကမ္မဇာယုတ်တွေထဲမှာဟိုဥရုဆိုတာလေးမပါဘူးလားမပါဘူးခင်ဗျာအဲ့ဒီဥရုလေးကထိကာလကိုရောက်တဲ့အခါမှာအာရှိမီတော်ဘာဇာယုတ်ကိုဖြစ်အောင်လုပ်မလို့ဆိုရင်ဥရုဇာယုတ်ကိုဖြစ်အောင်လုပ်တော့အဲ့တော့ပရိသန္ဓေဆေထိကာလရောက်တဲ့အခါမှာဒီဘက်ကကမ္မဇာယုတ်ဩနော်ကမ္မဇာယုတ်အပြင်အဲ့ကမ္မဇာယုတ်ထဲမှာပါတဲ့နော်ဒီဥရုလေးကသူကဥရုဇာယုတ်ကိုဖြစ်အောင်လုပ်တော့မှာအဲ့ဒါဆိုရင်ပရိသန္ဓေဆေထိခါရောက်တဲ့အခါမှာဆိုရင်ကမ္မဇာယုတ်ကိုဥရုဇာယုတ်ကိုနှစ်ခုဖြစ်သွားပြီပေါ့အဲ့ဒါမလားဆရာမအဲ့တော့ပရိသန္ဓေဆေထိခိုင်းမှာဖြစ်တဲ့ယုတ်ကြီးကိုတော့ကမ္မဇာယုတ်နဲ့ဥရုဇာယုတ်ဆိုတဲ့ယုတ်နှစ်မျိုးရှိနေတဲ့အတော့ကြောင့်မို့လို့အဲ့ဒီအချိန်မှာဖြစ်တဲ့ခန္ဓာကိုယ်ကြီးကိုဘာလို့ခေါ်မလို့ဒိဇာကာယဆိုတာကတော့ကာယဆိုတာကတော့သူကနော်ဟိုအကျိုးတရားပေါ်မူတည်ပြီးတော့ခွဲလိုက်တာပေါ့ဧကဇာယုတ်တို့ဘာလို့ဆိုတာကတော့အကြောင်းပေါ်မူတည်ပြီးတော့ခွဲလိုက်တာပါပဲနော်ဒီဧကဇာယုတ်ကလည်းဒီကမ္မဇာယုတ်ပဲဒုဇာဧကဇာကာယလည်းဒီကမ္မဇာယုတ်ပဲအကြောင်းပေါ်မူတည်ပြီးတော့သူကဘာတော့ဧကဇာယုတ်ဒုဇာယုတ်အကြောင်းတရားတစ်ခုကြောင့်ဖြစ်ရင်ဧကဇာယုတ်ပဲအဲခန္ဓာကိုယ်ကြီးကအကြောင်းတရားတစ်ခုကြောင့်ဖြစ်နေတဲ့အချိန်မှာဆိုရင်သူ့ကိုအဲခန္ဓာကိုယ်ကြီးဧကဇာကာယအဲ့လိုမလားဆရာမမှန်ပါဗျာနော်ဧကဇာယုတ်အဲ့တော့နောက်တစ်ခါဒီပထမဘဝင်ဒုတိယစိတ်တမှုပါဒါယစိတ်တသမုဋ္ဌာနာပရိသန္ဓေဆေရဲ့ဘင်္ဂလာမှာလည်းပဲသူကဟောပဲရှိအောင်ပါဒီဒွိဇာယုတ်ပဲဒုတိယစိတ်တမှုပါဒါယစိတ်တသမုဋ္ဌာနာဆိုတော့ပရိသန္ဓေနာပထမဘဝင်ကနေစပြီးတော့စိတ်တဇာယုတ်လေဖြစ်လာပြီအဲ့တော့ပထမဘဝင်ခိုက်မှာဆိုရင်ဧကဇာဟိုကမ္မဇာယုတ်လည်းရှိမယ်နော်ကမ္မဇာယုတ်လည်းရှိမယ်နောက်တစ်ခါဘာလို့ရှိရကမ္မဇာယုတ်လည်းရှိမယ်စေတဇာယုတ်လည်းရှိမယ်ဥရုဇာယုတ်လည်းရှိမယ်ချုပ်သုံးခုရှိမှာမလားဆရာမ၃ခုရှိမှာဗျာဟုတ်ဒီယုတ်တွေဆိုတာကဥမာပရိသန္ဓေဆေဥပ္ပခိုက်မှာကမ္မဇာယုတ်စဖြစ်တယ်ယုတ်ကဖြစ်ပြီးဆိုရင်ဒါနိပါဏတတ္တရတစေတခန္ဓာနိရူပဓမ္မနာမာယုဆိုပြီးတော့စေတခန္ဓာဘယ်နှချက်ဖြစ်သွားမှာတော့18ချက်ဖြစ်သွားမှာအဲ့တော့ပရိသန္ဓေဆေဥပ္ပခန္ဓာမှာကမ္မဇာယုတ်ကလေးစပြီးတော့ဖြစ်တယ်ဒါဆိုဧကဇာကာယလေးစပြီးတော့ဖြစ်ပြီပေါ့နော်ဧကဆိုတာကတစ္ဆာဆိုတာကဖြစ်တာအကြောင်းတရားတစ်ခုတည်းကြောင့်ဖြစ်လို့သူ့ဧကဇာကာယနော်ဒါဆိုရင်အဲ့ဧကဇာကာယလေးဖြစ်တယ်အဲ့ဧကဇာကာယဆိုတဲ့ကမ္မဇာယုတ်လေးကဖြစ်ပြီးွားပြီဆိုရင်သူ့ရဲ့တတန်းကစိတ်ရခန္ဓာ18ချက်ပြီတော့မှသူကထုတ်ရမှာအဲ့ဒါမှလားဆရာမမှန်ပါဗျာဒါဆိုသူကဖြစ်ပြီးွားပြီဖြစ်ပြီးွားပြီဆိုရင်စိတ်ရခန္ဓာ18ချက်မပြည့်သေးခင်မှာပရိသန္ဓေဆေထီကာလခဏငယ်တစ်ချက်လွန်ရုံပဲရှိသေးတယ်ပရိသန္ဓေဆေထီကာလမှာဘာယုတ်ကထပ်ပြီးတော့ဖြစ်ပြန်တော့ဥဒ္ဒဇာယုတ်ကမ္မဇာယုတ်မချုပ်သေးခင်မှာပဲအဲဥဒ္ဒဇာယုတ်ကထပ်ပြီးတော့ဖြစ်လာတာပေါ့နော်ဥဒ္ဒဇာယုတ်ဖြစ်တဲ့အချိန်မှာကမ္မဇာယုတ်ချုပ်ပြီလားမချုပ်သေးဘူးဗျာဟုတ်တယ်အဲ့တော့တို့ပရိသန္ဓေဆေထီကာလရောက်သွားတဲ့အခါမှာကမ္မဇာယုတ်ကဥဒ္ဒဇာယုတ်ကနှစ်ခုဖြစ်သွားတာပေါ့အဲ့ဒါဆိုဘာကာယဖြစ်သွားတော့ဒီဇာကာယအဲ့တော့ကပရိသန္ဓေဆေယဘင်မှာတော့ယုတ်အသိမတူဒွိဇကာယပဲ
ถ้าปฐมภพเงินเสียอันนี้ปุรุษายุคก็เลยตัวสักคนละชั้นพี่เอาเพียมาไปเนาะใช่ไหมเนี่ยแล้วปฐมภพเงินอุปสรรคยอดเดียกมาพายุลีพิมพ์ลาบิโลอุรุเสด็จสายุพิลาบิอันนั้นเสด็จสายุพิลาเรเฉยมาเลยเว้ยเสียพี่นี่เลยพี่เคยวิ่งกันมาสายุอุรุสายุเดียชกตัวบิล่ะไม่มชาชอบกดนีะอย่างต้องกูเสียยนักกูมาชกเด็กมาเสด็จสายุกับพิลาราเว้ยอาจารย์ปฐมภพเงินเสียอุปมาพิเดียโกกรรมสายุก็บาเรเสด็จสายุก็บาเรอุรุสายุเลยบาเรถ้าจะมูลุตัวกูจะระบายลูกขอรู้ตีสากมีาแต่ยาฟังปากันตีสากายาลูกขอรู้เนาะแต่เดี๋ยวพูดลูดามัญญาเยอะไหมสุดพูดมาอุดมจุดพิจารณาสกัดเดงหูจามีเนาะจาเรขามาไอ้หน้าท้องเนี่ยบุบุรีมาภาษีพิมรู้ต่อดาวุ่นยิ่งไมสิ่กโลีอพนิี่มมคาือไอ้ต่อดาวุ่นยิ่งสิกลีพิมนี่ได้ใช่ไหมเนาะหูอาหารสายุดีเนาะอาหารสายุการะตัวเนาะหูอัตวินอิสระโอซานะบริดาโอซานะคู่ป้องบิรมาที่ตัวยาวเด็กขามาตัวอาหารสายุพิดาบอกตัวจะรอหูอัตติจะตั้มหูมาตั้มมาดูบอกอาหารสายุจะรออัตวินอิสระโอซานะอภิญญาการยาวพิเดอิสระโอซานะดีกรรมสายุเทปาร์เรมันอะไรมาบ๊ายบายเลยพี่อ่ะตามโอซาตัวเดียวกันเลยบาร์เราอิสระโอซาลูกคนนี้อิสระโอซาลีเนี่ยอภิญญาสาธาอะไรเดียအမှုအမိစားလိုက်တဲ့အစားအစာတွေမှာပါတဲ့ဩဇာလေးရဟိတဩဇာလေးရအမိရဲ့ချက်ကျိုးကနေတဆင့်ဟိုတရေသားလေးရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ခန္ဓာကိုယ်ရဲ့ရောက်ပြီးတော့ခန္ဓာကိုယ်ထဲမှာရှိတဲ့အစ္ဆဒဩဇာနဲ့ပေါင်းထည်လို့ရောက်သွားတဲ့အခါမှာဘာယုတ်တွေဖြစ်မလို့အာဟာရဇာယုတ်တွေအဖဲြစ်ကလေးတွေဖြစ်မယ်ဗျအာခုချိန်မှာဖြစ်နေတယ်အခုချိန်မှာဖြစ်နေတယ်ဆိုရင်ဘာယုတ်တွေအာဟာရဇာယုတ်တွေရောမဖြစ်ဘူးလားဖြစ်နေတာဖြစ်နေပါတယ်ဗျာအခုချိန်မှာဆိုရင်တော့ဒါအာဟာရဇာယုတ်တွေဖြစ်သွားပြီပေါ့အာရသောဒါဆိုရင်အာဟာရသောက်တွေဖြစ်တဲ့အချိန်မှာလည်းပဲကမ္မဇာယုစိတ္တဇာယုဥရဇာယုတွေကချုပ်ပါမလားမချုပ်မဘူးချเนုาပ်ะပါဗျာအဲကြောင့်မလို့ယုတ်တွေကဖြစ်တယ်ဆိုတာကယုတ်တွေအဖြစ်ကသူကဟိုရှုပ်တယ်ပေါ့เนาะယုတ်တွေကဖြစ်တာအခုမချုပ်သေးခင်မှာနောက်နောက်သောယုတ်တွေကထပ်ကထပ်ကပါပဲလို့ဖြစ်နေဖြစ်ရတယ်တာပေါ့နောက်ယုတ်ရှုပ်ဖို့အတွက်ရှေ့ယုတ်ကနေရာဖက်ပြီအကုန်လုံးနေရာဖယ်ပေးလို့ရလားမရမဘူးရပါဘူးဗျာအဲဒါမဲ့နန်းကြတော့ရှေ့နောက်ရှင်းနံမချုပ်ခဲနဲ့နောက်နံဖြစ်လို့ရလားမမရရဘဘူူးးเนาะဟိုအနန္တရမှာတော့ပြောခဲ့တယ်လို့မျိုးပဲအဲဒါမလို့အတ္တိတကာလိကပစ္စည်းဆိုတာအဲအနန္တရအုပ်စုရှင်းနံချုပ်ပြီးတော့မှနောက်နံအပြည့်အဝဖြစ်လို့ရတယ်အဲသူအတ္တိတကာဟိုအတ္တိတကာလိကဓမ္မတို့ဘာတို့မှာအတ္တိတကာလိကပစ္စည်းဆိုလို့ငါဒီအနန္တရအုပ်စုတွေဘာတွေကိုထုတ်ကြတယ်ပေါ့အဲလိုထုတ်တယ်မလားကျွန်မသမားဗျာအဲတော့ဒါဆိုရင်ဒါဆိုเอกสกายาทวิสกายาติสกายาสตุสกายาဆိုတာကเนาะကြာပါပြီเนาะဆရာမပါပြီဗျတာိုင်းဒီမှာရပါပြီကျွန်တဲ့လူတွေလည်းနားမလည်တော့ပြောအောင်သိဟိုသိညုံသိချာနားလေးခါဖြစ်လာတယ်ဆိုရင်တော့နားမလည်ကြတော့သိမရှိပါဘူးဒါဒါဒီပရိသတ်နေစိတ်ကဒါတခြားပရိသတ်နေမှုဒါခုမိမိရဲ့ပရိသတ်နေပဲဒါမိမိရဲ့ပရိသတ်နေပဲเนาะဒါပရိသတ်နေဆိုတာပေါ့ဘရူရဲ့ပရိသတ်နေကိုပြောနေတာလည်းမသိဘူးလို့မထင်နဲ့ကိုပရိသတ်နေစိတ်လို့ဆိုတာကကိုယ့်နှလုံးသွင်းထားလိုက်အဲ့ဒါအဲ့ဒါဆိုရင်ပရိသန္တိစေယဥပ္ပခိုက်နော်ပရိသန္တိဘဝင်ဒါကတော့အချင်းချုပ်ဘဝတစ်ခုရဲ့စိတ်အစဉ်ကိုအချင်းချုပ်နဲ့ခြားထားတာပေါ့အဲ့အဲ့ဒါဆိုရင်ဒီမှာတခုတတိထားဖို့ကဒီပရိသန္တိစေယဥပ္ပခိုက်မှာနော်ဒီပရိသန္တိစေယဥပ္ပခိုက်လေးမှာဆိုတော့ဒီပိစ္ဆဇာတာဆိုတာကဟိုအကြောင်းဟိုနန္တရားတွေကနောက်မှဖြစ်ပြီးတော့အရင်ဖြစ်နေနေတဲ့အကျိုးယုတ်တရားကြီးကိုခိုင်ခန့်အောင်လို့ကျေစုပြုတဲ့ပစ္စည်းမျိုးဒါဆိုရင်ဒီဘက်ကကြည့်မယ်ဆိုရင်ဒီပရိသန္တိစိတ်အဲ့ဒါပရိသန္တိစိတ်ပစ္စည်းပစ္စည်းဥပ္ပံခွဲမယ်ပေါ့နော်ပစ္စည်းပစ္စည်းဥပ္ပံခွဲမယ်ဆိုရင်အဲ့ဒါပစ္စည်းဒီဘက်ကပစ္စည်းဥပ္ပံပေါ့ပစ္စည်းပစ္စည်းဥပ္ပံခွဲမယ်ဆိုရင်ပရိသန္တိစိတ်ကနော်ဟိုအခုကပစ္စသတ္တဆိုတာအကြောင်းပစ္စည်းရနံအကျိုးပစ္စည်းရယုတ်နော်အကြောင်းနံတွေကနောက်မှဖြစ်ပြီးတော့အကျိုးအရင်ဖြစ်ပြီးတဲ့အကျိုးယုတ်တွေကိုကျေစုပြီးပါမှာနော်ဆရာမသမားဗျာဒါဆိုပရိသန္တိနံကိုကြည့်လိုက်ပရိသန္တိစိတ်ပရိသန္တိနံဒီဘဝတစ်ခုမှာသူကအရင်ဥဆုံးဖြစ်ရတဲ့နံတရားပဲသူဒါဆိုရင်အဲ့ဒီပရိသန္တိနံကသူ့ရဲ့ရှိမှာအရင်ဖြစ်နေတဲ့ယုတ်ဆိုတာရှိလားမရှိဘူးဗျာ
နော်သူရဲ့ပရိသန္ဓေနံရဲ့ရှေ့မှာနော်အဲ့ပရိသန္ဓေနံကပစ္ဆဇာတတ္တိနဲ့ကျေစုပြုခြင်းနဲ့ဆိုရင်သူ့ရဲ့ရှေ့မှာအရင်ဖြစ်နေတဲ့အကျိုးယုတ်ရအကျိုးှိယုတ်တရားဤယုတ်ခန္ဓာကိုကြီးရှိရမှာလေတတမုန်းန်ကပဘယ်လိုပရိသန္ဓေအခိုက်မှာပရိသန္ဓေစိတ်နဲ့နံနဲ့တစ်ပိုင်းနဲ့ဖြစ်တယ်လို့ပြောတာဒါရှေ့နောက်ခွဲလို့ရလားတမမရဘူးန်ရောဗျအာဲ့ဒါလို့ပရိသန္ဓေနံကြတော့သူကပစ္ဆဇာတတ္တိနဲ့ကျေစုပြုကိုအတွက်သူ့ရှေ့မှာအရင်ဖြစ်နေတဲ့ယုတ်ကမရှိဘူးသူနဲ့အတူတကွပဲယုတ်ကစပြီးတော့ဖြစ်ရတာပေါ့အဲ့တော့သူ့ရဲ့ရှေ့မှာအရင်ဖြစ်နေတဲ့ပုရိသာရယုတ်တရားမရှိဘူးဆိုရင်အဲ့ပရိသန္ဓေနံကပစ္ဆဇာတတ္တိနဲ့ကျေစုပြုလို့ရပါမလားမရပါဘူးဗျာမရတော့ဘူးနားလည်တယ်နော်ဆရာမဒီနံပစ္စည်းယုတ်ကပစ္စည်းယုတ်ပါအဲ့တော့ပရိသန္ဓေနံကိုဘာအနေနဲ့ယူလို့မရတော့ဘူးပစ္စည်းအနေနဲ့ယူလို့မရဘူးပစ္ဆဒါတပစ္စည်းအနေနဲ့ယူလို့မရတော့နောက်ပစ္ဆဒါတပစ္စည်းအနေနဲ့ယူလို့မရတော့ဘူးဘာကြောင့်လဲဆိုတော့သူကသူ့ရဲ့ရှေ့မှာအရင်ဖြစ်နေတဲ့ယုတ်တရားမရှိလို့ပုရိသရာယုတ်တရားမရှိလို့ပုရိသရာယုတ်တရားရှိမှအဲ့ပရိသန္ဓေနံကပစ္ဆဒါတတ္တိနဲ့အဲ့ဒီယုတ်ကိုသူကထောက်ပံ့ပေးရအောင်အဲ့ကြောင့်မလို့ပရိသန္ဓေအကြောင်းပစ္စည်းတရားထဲမှာပရိသန္ဓေနံမပါတော့ဘူးပရိသန္ဓေနံမပါတော့ဘူးအဲ့တော့အောက်တခါเนาะဒီဟိုဘက်ကရောင်းပစ္စည်းတွေမှာပရိသန္ဓေမပါဒါတစ်ချက်နောက်တခါအရူပဝိပါကဝိပင်စဝဉာဏဝိသိတံပင်စတတ္တိဝိရံပိစိတ်တံစိတ်တသမုဋ္ဌာနရူပံနောက်အဲ့မှာလည်းရပထမဘဝင်ကမူပါဒါယနောက်တခါယုတ်ကိုမဖြစ်နိုင်တဲ့စိတ်တွေရှိတယ်အရူပဝိပါ၄ခုဝိပင်စဝဉာဏ10ဉာဏနာရုရဲ့သုတိစိတ်ခန္ဓာသတ္တဝါတို့ရဲ့ပရိသန္ဓေစိတ်တွေအဲ့ဒါမှာခန္ဓာသတ္တဝါတို့ရဲ့ပရိသန္ဓေစိတ်ကတော့ကျင်လိုက်ပြီအဲ့ဒါအရူပဥပ္ပါ၄ခုအရူပဥပ္ပါ၄ခုဆိုတာလည်းပဲသူကအရူပဘုံအတွက်ပဲပရိသန္ဓေဘဝင်သုတိအနေနဲ့သူကဖြစ်ပြရမှာကျန်တဲ့ဘုံလေးနဲ့ဆိုင်လားမဆိုင်ဘူးဗျမဆိုင်ဘူးအရူပဥပ္ပါအရူပဘုံ၌သာဖြစ်သောစိတ်အရူပဘုံ၌သာဖြစ်သောစိတ်အရူပဘူမြာဝေနိကစိတ်အဲ့ဒါဗာစိတ်ကိုပြောတာတော့အရပါပတိတန်ဒီပဲဒီပဲစိတ်အရူပဘုံ၌သာဖြစ်သောစိတ်ဒါတော့မြန်မာပြန်ဖို့ဟုတ်ပါဘူးပဲလေးပါအဲ့လိုပါဠိလိုပါဠိလိုလေးပြောမှဆိုရင်အရူပဘူမြာဝေနိကစိတ်ဘူမြာဝေနိကကိုပုတ်ဖြတ်လိုက်တဲ့အခါမှာဘူမိအဝေနိကစိတ်ပုတ်ဆက်လိုက်တော့ပုတ်ဆက်လိုက်တော့ဘူမြာဝေနိကပုတ်ဖြတ်လိုက်တော့ဘူမိအဝေနိကကျမခင်ဗျာဘူမမရပင်းနဲ့ဖြစ်သွားတာကျမဤဝင်ရတော့ရရန်တော်ဤဝင်တော့ရန်တော်ဝင်သွားကျမဗျာဘူမြာဝေနိကပုတ်ခွက်လိုက်တော့ဘူမိအဝေနိကအဲ့ဒါနဲ့ကျမတို့ရောက်တည်သွားပြီဗျာဘုရောဇနာဝေနိကစိတ်တို့အရိယဝေနိကစိတ်တို့ဘူမြာဝေနိကကာမဘူမြာဝေနိကစိတ်ဘယ်နှပါးရှိတော့16ပါอ๋อจะมา16ပါရှိတယ်รูปะบุญญาเวนิกาสิกปนวาสิโตอ๋อนะบ้าพี่อาปาอารูปะบุญญาเวนิกาสิกปนวาโตลีเบลยาบ้าพี่เนาะไอ้เรื่องนี้ดีแล้วโหปาลีเลเนี่ยเมโกนเลล่าอ๋อคัดซ้ำๆเลพี่อ๋อต้องไล่ดาวจะเออตันนี่ดีบาไปเนาะตันนี่อมันติ่งอาจารย์ชื่อบาดิใครอะไรส่วนตามมาบาเบอร์16ป่าเลยพี่ตาเลยตามมาแล้วดแกอกกันสนะ่งมาชื่อเยดอโตมูอด้้วยฐานะเลขที่6มหาวิภัชชีเลยจ้ะโอ้จะมาจะมาเนี่ยดอมตีมูวด้ะวยอะดอตมูด้วยรูปะอรูปะนี่มาผิดล่ะโอเคอูเลไยม่ผิดผู้พี่อ่ะไม่ผิดผู้พี่ฐอ่าะนะเลขที่6แล้วรูปะอรูปะมาผิดล่ะโอเคอูอ่เาลไยม่ผิดผู้พี่อ่ะมหาวิภัชชีเชื่อว่าแล้วรูปะอรูปะมาผิดล่ะโอเคอูเลยอะไรมาจะมาพี่อ่ะจอะอไรจมุา้ยอยู่ไม่ว่าเลยดอดูไม่ว่าอะไรมาเดี๋ยวมันนี่ก็รอโหตะนี่ก็น่ะပြောละล่ะสรอกนี่ชาได้มาตะนี่ชาว่าไปสรอกมีบี้น่ะว่าเอ้ยชาทําหมดตะนี่ชาวันนี้อะไรแลพ้ีว่การอะไรส่วนที่ปิสิเดียได้มาปริตันในสิ่งมาบาเราเนาะจะมาเนี่ยแต่นอกจากโห
အရူပဥပ္ပါဒ၄ခုအရူပဥပ္ပါဒ၄ခုဆိုတာလည်းခုနပြောသလိုပဲသူကအရူပဘုံအတွက်ပဲပဋိသင်္ဍေမိုးရီလည်းတဲတယ်ကိုင်းကြီးလည်းဆုံးကထွားတာနေရောညောင်မိုးရီမိနေชဟาောလกည်းงဆက်ลงมาဟုတ်တယ်မိုးရီလည်းမှာပဲအဲ့တော့မန္တလေးနေတော့ကတော့မိုးရွာလို့ဆုံးကထွားရင်အဲ့ဒါအဆက်စရာမန္တလေးမှာမိုးရွာရင်ဘယ်သူမှဆုံးကမထွက်ဘူးဒီရန်ကုန်တောင်မှထွက်လို့မရဘူးအဲ့တော့ဒါဆိုရင်ပစ္စည်းဘက်ကပရိသန်နေစိတ်မပါတော့ဘူးအဲ့နောက်တစ်ခါအရူပဥပ္ပါဒ၄ခုဒွိပင်စဝဉ္ဉေ30ရဟန္တာတွေစုတည်းကယုတ်ကိုမဖြစ်စေဘူးလို့ပြောထားတာပေါ့အဲ့မှာယုတ်ကိုမဖြစ်စေဘူးဆိုတဲ့နေရာမှာလည်းပဲအခုကအပိစ္ဆာဇာတာဆိုတာကဖြစ်အောင်လောက်တာလားဖြစ်ပြီးသားကိုထောက်ပံ့တာလားကျမဒီတော့ထောက်ပံ့တာဗျအဲဖြစ်အောင်လောက်တာမဟုတ်ဘူးဒါဆိုအရူပဥပ္ပါဒ၄ခုကတော့လုံးလုံးကျင်ရမှာပေါ့သူကယုတ်မရှိတဲ့အရူပဘုံနဲ့ပတ်သက်ပြီးတော့ဖြစ်ရတဲ့စိတ်ဆိုတော့ဒါဆိုအရူပဥပ္ပါဒ၄ခုလည်းကျင်မယ်၄ခုလည်းပါလို့တော့ကျင်လိုက်မယ်ကျင်ဒွိပင်စရဝဉ္ဉေ30တို့ရဟန္တာတို့ရဲ့သုတိတို့ဆိုတာကသူကပင်စဝကာရဘုံမှာမဖြစ်ဘူးလားဖြစ်လားဖြစ်ပဖြစ်ါမရယဲ့်ဗျာဒါဆိုရင်သူတို့ကယုတ်ကိုမဖြစ်စေနိုင်တာတော့မှန်တယ်ဒါပေမဲ့လို့အဲ့ဒီဒွိပင်စဝဉ္ဉေ30တို့ရဟန္တာတို့ရဲ့သုတိတို့ဆိုတာကနော်သူတို့တွေကယုတ်ကိုတော့ထောက်ပံ့ပေးနိုင်တယ်အဲ့ဒါမလားဆရာမနော်သူတို့ကယုတ်ကိုတော့ဖြစ်စေနိုင်လားမဖြမစ်ဖစေြစ်နိစုင်ေဘူပးါမဖြစ်စေနိုင်ပေမဲ့လို့ထောက်ပံ့ပစ္ဆသတ္တတတိနဲ့ရှေ့ကဖြစ်နေပြီတဲ့ယုတ်ကိုတော့တို့ကမထောထက်ောက်ပပံ့ံ့နိုင်ဘူးလားထောက်ပံ့နိုင်လားထောက်ပထံ့ောက်ပနိုံ့င်ပါလို့အဲဒါဆိုရင်အရုပ်ဟိုဒွေပင်စဝိညာဉ်30တို့ရဟန္တာတို့ရဲ့သုတိတို့ကျင့်စရာလိုလားမလမိုကဘူျးင့်ရပါဘူးဗျအဲဒါဆိုရင်နန္တရားထဲမှာเนาะယုတ်ကိုမထောက်ပံ့ပေးနိုင်တဲ့ပဋိသင်္ဍေနံရဲ့အရူပဥပ္ပါဒ၄ခုရဲ့အဲ့ဒါကိုကျင့်ရမယ်ဒီမှာနော်အဲ့ဒါကိုကျင့်ရမယ်ဒါဆိုရင်ဒီမှာဒီစိတ်အစဉ်လေးမှာနော်ဒီစိတ်အစဉ်လေးမှာအခုအကယ်၍ပထမဘဝင်စိတ်ဒီပထမဘဝင်စိတ်ကလေးသည်သူကပဋိသင်္ဍေစိတ်ပထမဘဝင်စိတ်ဖြစ်နေတဲ့အခိုက်မှာဒီရှေ့မှာဘာကာယတွေဖြစ်ပြီးသွားပြီတော့ဟိုဧကဇကာယလည်းပဲဖြစ်တော့ဒီကဖြစ်ပြီးသွားစားလို့ဒီပြဇောကာယလည်းဖြစ်ပြီးသွားပြီအဲ့ဒါမှလားကျွန်မတယ်မှာဗျာဒါဆိုအဲ့ဒီဧကဇကာယဒီဇကာယတွေနောက်ကပထမဘဝင်စိတ်မဖြစ်ဘူးဆိုရင်တို့ရက်တည်လို့ရပါမလားမရပါဘူးဗျာမရဘူးဟုတ်တယ်မလားဒီတယ်မှာအဲ့ဒီယုတ်တရားတွေကဧကဇကာယနဲ့ဒွိဇကာယဆိုတာပရိသတ်တွေခဏမှာတော့ဖြစ်တယ်ဒါပေမဲ့ပထမဘဝင်စိတ်မပေါ်လာဘူးဆိုရင်အဲ့ဒီယုတ်တရားဆက်ပြီးတော့အသက်မရှင်နိုင်ဘူးပထမဘဝင်စိတ်မဖြစ်ဘူးဆိုရင်အဲ့ပရိသတ်တွေအခိုက်မှာဖြစ်တဲ့ယုတ်တရားတွေကဘာဖြစ်တော့အသက်မရှင်နိုင်ဘူးစိတ်မဖြစ်ဘဲနဲ့ယုတ်တည်နိုင်တယ်ဆိုတာကနိရောဓသမဘဝင်လာတဲ့အချိန်တစ်ခုပဲရှိတယ်နော်ဒီမှာအဲစိတ်မဖြစ်ဘဲနဲ့ယုတ်တရားတွေသူ့အလိုလိုစိတ်ရဲ့အထောက်အပံ့မှုမပါဘဲနဲ့သူ့အလိုလိုတည်တတ်နိုင်တယ်ဆိုတာကဘယ်အချိန်တစ်ခုပဲရှိလို့ဒီလိုညီကတော်တမာပမှာါဦးစားလာတဲ့အချိန်လေးရှိတယ်။ကျန်တဲ့အတ္တဉာဏ်သက်ဘုံတွေကိုသွားမပြောနဲ့တော့ဒါဥစဉ်တို့အတ္တဉာဏ်သက်ဘုံကြောင့်ပြောတာမဟုတ်ဘူးနော်။ညအဒီခမုှာဥစဉ်တို့အဓိကဒုဘုံကြောင့်ပြောနေတာ။အတ္တဉာဏ်သက်ဘုံမှာဘာဖြစ်လို့စိတ်မရှိလို့ဂျုံကြီးယက်တိနေတာလဲဆိုရင်အဲ့ဒါကိုယ်တိုင်အတ္တဉာဏ်သက်ဘုံရောက်အောင်သွားပါပြီးတော့မှအဲ့မှာအဲ့ရောက်တော့မှဖြေရှားစဉ်းစားဟိုအရူပဘုံမှာဘာဖြစ်လို့နာမရှိတော့ဘဲယုံမရှိဘဲနိုင်ဘဲယက်တည်နေတာလဲအဲ့ကိုရောက်အောင်သွားသွားပြီးတော့မှနော်ဘောကဘုအဲ့မှာဘာဖြစ်냐ပေါ့အခုကတော့ဒါကတော့ဒီဥစဉ်တို့ပင်စောကာရဘုံကြီးအတွက်ကတော့နော်ဟိုစိတ်မပါဘဲနဲ့ယုံကြည်ဘဲတက်တက်ယက်တည်နေတာဆိုတာကនិရောဓသမဘဝင်လာတဲ့အချိန်မျိုးရှိနော်မဟုတ်ခလေးမွေးလာတယ်ဆိုရင်တော့မစိတ်မပါဘဲနဲ့မွေးလာတယ်ဆိုဘာပဲမွေးလို့ရမှာအသေးပဲမွေးလို့ရမှာပေါ့နောက်ကျမှဒီမှာဒီမှာအလေးလေးမွေးနောက်မှာစိတ်မပါဘဲနဲ့မွေးလာတဲ့ဟေ့သူအဲ့ဒါအသေးလေးပဲအရှင်မမွေးဘူးအဲ့ဒါပရိသတ်တွေခန္ဓာမှာရှိတဲ့ဧကဇကာယဒွိဇကာယသည်အကယ်၍ပထမဘဝင်စိတ်ကလေးများမဖြစ်ခဲ့ဘူးဆိုရင်ပရိသတ်တွေအခါမှတင်ပဲသိပြီနားထောင်ပါနော်ဒီမှာအဲဒါကြောင့်မလို့ပထမဘဝင်စိတ်ကလေးသည်ပရိသတ်တွေစိတ်နဲ့အတူဖြစ်တဲ့ဧကဇကာယဒွိဇကာယကိုအသက်ရှင်အောင်နော်ဖြစ်အောင်လုပ်တာမဟုတ်ဘူးเนาะဖြစ်ပြီးသားဖြစ်တယ်သူ့အကြောင်းတရားနဲ့သူဖြစ်ပေါ်လာပြီးသားဖြစ်တယ်ဧကဇကာယဒုဇကာယကိုသူကเนาะဟိုယက်တည်နိုင်အောင်နေ့ကဖြင့်ပစ္ဆသာဒတတိယเนาะဒီထောက်ပံ့သောအပြင်ကျေးဇူးတူတယ်ဆိုတာကခုနပြောလို့ယုတ်တစ်ခုရဲ့အသက်ကအဲစိတ်တခဏဘဏ္ဍချက်အသက်ရှိတာတော့18ချက်အသက်ရှိတယ18ချက်เนาะယုတ်ကဖြစ်ပြီးသွားပြီဆိုရင်18ချက်သူကအသက်ရှိရမှာအဲအဲ့လိုမျိုးသူတို့တတ်တမ်းဖြစ်နေနိုင်ရေးအတွက်စိတ်ကနောက်ကနေ18ချက်ဖြစ်ပေးတာကိုပဲအဲ့ဒါ
ပစ္ဆာသာဒတတိနဲ့ဘာလို့တာတော့ထောက်ပံ့တော့အပြင်ကျေကျွပြုတယ်လို့ပြောတာဖြစ်ပြစာသူ့အကြောင်းတရားနဲ့သူဖြစ်ပေါ်လာပြီးသားယုတ်ဒီကိုယုတ်ကပဲဒီအကြောင်းကြောင့်ပဲဖြစ်ဖြစ်ဖြစ်ပြီးွားပြီဆိုရင်သူကအဲ18ချက်စိတ်18ချက်သူကအသက်ရှိရမယ်အဲ့လို18ချက်မပြည့်ရင်တော့သူကတရားမှာပေါ့နော်အဲ့ဒီဒါဟိုကျန်တဲ့ယုတ်ဒီအကုန်လုံးတာမညာအပြင်ပြောတာနော်ဟာဟိုမှဟိုလက္ခဏာယုတ်ဝိညာဉ်တွေလက္ခဏာယုတ်တွေဘာတွေရှိသေးတယ်ဘာညာတယ်မပြောနိုင်ဘူးအဲ့တော့ဆိုလိုတာယုတ်ဆိုတာကဖြစ်ပြီးွားရင်စိတ်18ချက်အသက်ရှိရမှာအသက်မရှိရရင်သူကဘာဖြစ်လို့ဒီမှာအဲ့ဒါမလို့အဲ့ဒီယုတ်သူ့တတ္တန်တွေနေနိုင်ရဲ့အတွက်အဲ့ဒီယုတ်ရဲ့နောက်ကစိတ်က18ချက်လိုက်ပြီးတော့ဖြစ်ပြရတာကိုပဲအဲ့ဒါကိုပစ္ဆာသာသတ္တိနဲ့ကျေးဇူးပြုတယ်လို့ပြောတာယုတ်ကိုသူကဖြစ်အောင်လုပ်တာတော့ဟုတ်လားမဟုတ်ဘူးเนาะမသူ့ဟုအတ်ပကြောင်းတြရားနဲ့သူဖြစ်ပေါ်လာပြီးသားယုတ်ကိုသူ့တတ္တန်စိတ်နေနိုင်အောင်စိတ်ကနောက်ကနေလိုက်ပြီးတော့ဖြစ်ပေးတာကိုပဲအဲ့ဒါပစ္ဆာသာဒဒါဆိတုတ္တိတနဲ့ာကျေးဇူးပြုတယ်လို့ခေါ်တာဟုတ်တယ်မလားအကျမဒီမှာဒီမှာပြအဲ့တော့ဒီပထမပုံစံစိတ်ကလေးဒီပရိသန္ဓေစိတ်နဲ့အတူဖြစ်ပရိသန္ဓေစိတ်နဲ့အတူဖြစ်လာတဲ့နော်ဧကဇကာယဒွိဇကာယကိုသူကအဲသူ့တတ္တန်စိတ်တည်နိုင်အောင်လို့သူကဘာနော်ပစ္ဆာသာတ္တိနဲ့မထောက်ပံ့ပေးဘူးလားထောက်ပံ့ပေးဟုတ်တပာါပဲတယ်ခုနှစ်တို့သာပဲဟာဒီပထမဘဝင်စိတ်မှာပထမဘဝင်စိတ်ရဲ့ဥပမာဆိုရင်ကမ္မဇာယုတ်စိတ်တဇာယုတ်ဥရုဇာယုတ်ဆိုပြီးတော့ယုတ်သုံးခုမရှိတိဇကာယမရှိလားရှိလားရှိပရှါိရတဲ့ယ်အဲ့ဒီတိဇကာယလေးရလည်းပဲနောက်ကပထမအေဘဝင်စိတ်ရဲ့နောက်ကအဝဇန်းစိတ်ကမဖြစ်ဘူးဆိုရင်အဲ့ဒီတိဇကာယလည်းအသက်ရှင်မှာမလားမရှိပါဘူးဒါတော့အဝဇန်းစိတ်ကလေးပေါ်လာတဲ့အတော့ကြောင့်မလို့အဲ့ဒီတိဇကာယဆိုတဲ့ယုတ်တရားလေးကဆက်ပြီးတော့ဘာဖြစ်သွားတော့အသက်ရှင်သွားတယ်အဲ့တော့အဲ့ဒီအဝဇန်းစိတ်ကလေးဒီအဲ့ဒီတိဇကာယဆက်ပြီးတော့အသက်ရှင်အောင်လို့ကနောက်ကနေဖြစ်ပြီးတော့ထောက်ပံ့တော့အပြင်ဘာတတိနဲ့ကျေးဇူးပြုလာတော့ဥစ္စပာိစသာာသာသတိတတိနဲ့ကျေးဇူးပြုတာအဝဇန်းစိတ်ကလေးပေါ်လာတဲ့အတွက်တိဇကာယယုတ်တရားကြည့်ပြီးဆက်လက်အသက်ရှင်လို့ရသွားတယ်အဝဇန်းစိတ်မပေါ်ဘူးဆိုရင်သူကဘာဖြစ်တော့နောက်နောက်စိတ်မပေါ်ဘူးဆိုရင်ရှေ့ရှေ့ယုတ်တရားအကုန်ဘာဖြစ်တော့မှာတော့အဲတမာဘက်ဝင်လာတဲ့အချိန်အတွင်းကျန်အကုန်တရားတော့မှာအဲ့ဒါလို့နောက်နောက်စိတ်စိတ်ဒီဒီရှေ့ရှေ့စိတ်ဒီရှေ့ရှေ့ယုတ်တွေကိုတည်တတ်အောင်အဲ့ပိဿတတတတိနဲ့ကျေးဇူးပြုတာပဲ။နောက်ဆက်မှာနော်ပါပါဗျာအဲအဲ့လိုပုံစံမျိုးနဲ့ကျေးဇူးပြုတာဒါဥစ္စာတတ္တဝါတွေကယုံနဲ့စိတ်နဲ့ပဲနေကြတာပေါ့။နောက်ပိဿတတဆိုတာကလုံးဝပြောရရင်ပရိသတ်တွေစတည်တဲ့အချိန်ကနေစပြီးတော့မှဖြစ်ပေါ်လာတဲ့ကလလယုတ်တွေကစပြီးတော့အတ္တသေးဆုံးသည့်တိုင်အောင်ဖြစ်နေတဲ့ဥစ္စာရဲ့ဟောဒီနော်ကာယကြီးကိုရုပ်ခန္ဓာကိုယ်ကြီးကိုနော်မပုတ်မတိုးအောင်လှုပ်ရှားနိုင်အောင်အသက်ရှင်နိုင်အောင်စိတ်တွေကနောက်ကနေလိုက်ဖြစ်ထောက်ပံ့ပြီးတော့အပြင်ကျေးဇူးပြုနေတာစိတ်မရှိတဲ့လူဆိုရင်သေပြီမလှုပ်ရှားနိုင်တော့မကြခင်ပုတ်သွားတာဒါပုတ်တယ်ဆိုတာလည်းဘာတတိချူရတာတော့ပစ္ဆာသဒ္ဒတတိချူရတာပဲပစ္ဆာသဒ္ဒတတိနဲ့စိတ်ရဲ့ထောက်ပံ့မှုကင်းဝါတဲ့အတော့ကြောင့်မလို့ခန္ဓာကိုယ်ကြီးကမလှုပ်ရှားနိုင်တော့ဘဲနဲ့ပုတ်တိုးသွားတာပေါ့အဲ့တော့ကျွန်တော်အခုလိုလှုပ်ရှားနိုင်နေတယ်၊သွာလာနိုင်နေတယ်၊ပြောဆိုနိုင်နေတယ်၊သင်ယူနိုင်နေတယ်အဲဆိုတာเนาะဒါကနောက်ကဘာတတိယထောက်ပံ့တာလို့တော့ဥစ္စာသာသာတတိထောက်သဒ္ဒတတိနဲ့စိတ်ကနောက်ကနေလက်ဖြစ်ပြီးတော့ထောက်ပံ့တာလို့နော်မာယာဒေဝီမေရောမာယာလောင်းတော်တိရထလောင်းတော်တိရထမင်းသားလေးကိုပုရိသဒအနေနဲ့ရှေ့ကမွေးပေးခဲ့တယ်ပြီးတော့နှစ်ရွာဆန်သွားတယ်နှုတ်မတိုက်နိုင်ဘူးအဲဒါအဲ့ဒီလောင်းတော်တိရထမင်းသားလေးကနှုတ်မတော်ဝရင်သိမယ်ဒါမျိုးတွေတော့ဂေါရမီယာအလောင်းတော်သေတ္တထလေးကိုလို့ကြိုတိုက်ပြေးပြီးတော့မှအဲအသက်ဆက်ပြီးခဲ့တယ်။ဒါလည်းပဲပိဿသတ္တပေါ့။အာဒါပိဿသတ္တတတိမရှိရင်သေလူပဲ။ပိဿသတ္တတတိရှိမှရှင်လူဖြစ်မှာပေါ့နော်ဆရာမနော်။ဒီမှာပဲ။အဲဒါပိဿသတ္တတတိကအဲ့လောက်ထိကြီးကျယ်တယ်ပေါ့။နောက်ဆုံးဒီဘက်ကဒီသုတိဒီပထမဟိုနောက်ဆုံးသုတိရဲ့ရှိမှဆိုရင်ဘဝင်ပဲရှိဘဝင်ပဲရှိရှိဇောပဲရှိရှိတရားုံပဲရှိရှိဘာပဲရှိရှိအဲ့ဒီစိတ်တွေနဲ့အတူဖြစ်တဲ့ယုတ်ကိုအဲနောက်ကသုတိစိတ်ကနေပြီးတော့ဟိုစက်တည်နိုင်အောင်လို့ထောက်ပံ့ပေးတာပဲဒါဆိုရင်ပိဿဇာတရဲ့ပစ္စည်းတရားကဒီဘက်ကဘဝင်ကနေစပြီးတော့ဘယ်စိတ်အထိယူလို့ရတော့သုတိစိတ်အထိယူလို့ရတယ်ပရိသန္ဓေစိတ်ကလေးရဲ့ဘာရဲ့ပဲကျင်ရမှာတော့အရူပဝုပ္ပ၄ခုစိတ်လေးပဲကျင်ရမှာဟုတ်တယ်မလားကျမဒီမှာပါဒါဆိုရင်အရူပဝုပ္ပ၄ခုမပါတော့ဘူးလို့ဆိုလိုက်တဲ့တဲ့ပြန်နဲ့တဲ့ဒါဘာဘုံနဲ့မဆိုင်တော့ဘူးလို့သိရမှာတော့အရူပဘုံနဲ့မဆိုင်တော့ဒါဆိုရင်ပိဿသတ္တရဲ့ပစ္စည်းစီအရူပဝုပ္ပအရူပဘုံနဲ့မဆိုင်ဘူးဆိုတာသိအောင်လို့ပင်စောကာရပင်စောကာရဘုံနဲ့ဖြစ်တော့အခါအရူပဝုပ္ပ၄ခု
နော်အရူပဝတ်၄ခုကျင့်တော့စိတ်ဘယ်လောက်ရှိမလို့85ခုဆပက်ထဆမံပါဘုံဘူနဲ့းစရှိတော့ပေါ့နော်ဒီမှာသူကပဋိသန္ဓေမပါဘူးဆိုတာသိအောင်လို့အရူပဝတ်၄ခုကျင့်တော့ပထမဘဝင်အစရှိတော့နောက်ပဘဝင်အစတဲ့နောက်နောက်တော့ပေါ့နော်ပိဿဒရဆိုသူကနောက်နောက်တော့ဆိုတဲ့စကားလေးထည့်ပြီးပေါ့အကြောင်းတရားကနောက်မှဖြစ်တာပေါ့ဒါဆိုရင်ပစ္စယုပ္ပန်ဒါဆိုပစ္စည်းတရားကိုသိပြီနော်ပင်စောကာရဘုံ၌ပြတော့ကအရူပဝတ်၄ခုကျင့်တော့ပထမဘဝင်အစရှိတော့နောက်နောက်တော့စိတ်ဘယ်လောက်တော့85ခုအဲ့ဒါဆိုရင်ပစ္စယုပ္ပန်တရားပစ္စယုပ္ပန်တရားဆိုရင်ပဋိသန္ဓေနော်စိတ်နဲ့အတူဖြစ်တဲ့ယုတ်ကမ္မဇာယုတ်နောက်တစ်ခါကမ္မဧကဇာယုတ်ဒွိဇာဧကဇာကာယဒွိဇာကာယတွေရာလည်းပဲဟိုပထမဘဝင်ရဲ့ထောက်ပံ့မှုနဲ့သူတို့ယက်တည်နိုင်တဲ့အခါကျတော့ဒါဆိုရင်အကျိုးတရားပစ္စယုပ္ပန်တရားကိုယူတဲ့အခါမှာပဋိသန္ဓေစိတ်ကစပြီးတော့နော်ပဋိသန္ဓေစိတ်နဲ့အတူဖြစ်တဲ့ယုတ်တွေရောယူလို့မရဘူးလားရလားဟုတ်ပါတယ်ခင်ဗျာပဋိသန္ဓေကနေစပြီးတော့ယူရမှာပေါ့အဲဒါကြောင့်မလို့အကျိုးယုတ်ကြတော့ပဋိသန္ဓေစိတ်နဲ့အတူပဋိသန္ဓေစိတ်ရဲ့ဥပ္ပတ်နဲ့အတူဥပ္ပတ်တဲ့အဲဧကဇကာယပဋိသန္ဓေစိတ်ရဲ့ဥပ္ပခဏမှာဖြစ်တဲ့ဧကဇကာယပဋိသန္ဓေစိတ်ရဲ့ခြေခဏမှာဖြစ်ခြေခဏမှာဖြစ်တဲ့အဲဒွိဇကာယပဋိသန္ဓေနာပထမဘဝင်စိတ်ရဲ့ဥပ္ပခဏမှာဖြစ်တဲ့တိဇကာယအဲ့ဒါကဒီဘက်ကဟိုဩဇာပြန့်နှံ့ရအခါမှာဖြစ်တဲ့စတုဇကာယဟုတ်ကဲ့ပါအဲအဲ့ဒီကာယတွေကိုအာဧကဇဒွိဇစတုဇကာယစတုဇကာယဆိုတာလည်းပဲဒီခန္ဓာကိုယ်ကြီးပဲပြောတာပဲစတုသမုဋ္ဌာန်ကြီးကယုတ်ကြီးပဲနော်နောက်ဒီလိုခန္ဓာကိုယ်မှာကမ္မဇယုတ်ကောမရှိဘူးလားဟုရတ်ှပိါတရဲ့ာတိဇယုတ်လည်းရှိတာပဲပုရဇယုတ်လည်းရှိတာပဲအာရဇယုတ်လည်းရှိတာပဲအားကြောင့်မလို့ဒီခန္ဓာကိုယ်ကြီးကိုစတုဇကာယစတုသမုဋ္ဌာန်ကြီးကယုတ်စတုဇကာယဆိုတဲ့နာမည်စတုသမုဋ္ဌာနိကဆိုတဲ့နာမည်အဲခန္ဓာကိုယ်ဆိုတဲ့နာမည်နောက်ကရဇကာယဆိုတဲ့နာမည်အဲ့ဒါတွေကနာမည်တွေဒါကွဲတာအရာပါကြီးရတော့အတူတူကြီးပဲเนาะဒီမှာသင်္ခါရယမိုက်မှာဆိုရင်တော့ကရဇကာယလို့သုံးတယ်ကရိဏဇာတောကရဇောကရိဏမိဘတို့ရဲ့တုပ်သွေးကြောင့်ဇာတောဖြစ်သည်ဒီကရဇောမိဘတို့ရဲ့တုပ်သွေးကြောင့်ဖြစ်တဲ့ခန္ဓာကိုယ်ကရဇကာယဒီခန္ဓာကိုယ်ကြီးပဲနော်တနည်းအားဖြင့်စတုသမုဋ္ဌာနိကယုတ်ခန္ဓာကိုယ်အဲဒါတွေကနာမည်တွေပဲနာမည်ပဲကွဲအကုန်လုံးကဒီခန္ဓာကိုယ်ကြီးပဲပြောတာပေါ့ဒါဆိုရင်ဒါပိစိယုပ္ပန်တရားတော့ဧကဇကပရိသန္ဓေပရိသန္ဓေကနေစပြီးတော့ဖြစ်ပေါ်လာတဲ့ဧကဇကာယဒွိဇကာယတိဇကာယစတုဇကာယဒါပိစိယုပ္ပန်တရားနော်အဲကာယ၄မျိုးကိုအဲအရူပဝုပင်သောကာရဘုံမှာဖြစ်တဲ့အရူပဝုပ၄ခုကျင်တဲ့ပထမဘုံကနေစပြီးတော့နောက်နောက်သောစိတ်85ခုကနေပြီးတော့မှအဲသူကထောက်ပံ့တော့အပြင်ကျေးဇူးပြုတာနောက်နောက်စိတ်တွေကရှေ့ရှေ့ယုတ်တွေကိုထောက်ပံ့တာရှေ့ရှေ့ယုတ်တွေကိုထောက်ပံ့တာဒါကြောင့်မလို့တော့ဒီမှာဒါကိုကြည့်မယ်ဆိုရင်တော့ဦးဇင်းတို့ဒီနာတရားမရှိဘူးဆိုရင်လည်းပဲဒီယုတ်တရားကြီးကဘယ်လိုပုံစံဖြစ်သွားတော့အသေးကြီးလိုဖြစ်သွားတာပေါ့နော်ဆရာမနော်နာတရားမရှိဘူးအသေးကြီးလိုဖြစ်သွားတယ်ရှေ့ကနောက်ကနာတရားနေပြီးရှေ့ကဖြူပြီးသားယုတ်တွေကိုသူကတည်တဲ့အောင်ကျေစုပြုတာဆိုတော့ဒါဆိုရင်ဟိုမြတ်စွာဘုရားရှင်ရဲ့ဝါရကလည်းပဲဒါဟိုယုတ်ဝါရမဟုတ်ဘူးဆိုတာလည်းမသိတာဘူးလားသိကြပါရဲ့ခင်ဗျာအော်မြတ်စွာဘုရားတရားကယုတ်ကိုကြီးပဲအာကိုတဲ့ယုတ်ဝါရလည်းမဟုတ်ဘူးဒါပြန်နာကိုကြီးပဲအာကိုတဲ့နာဝါရလည်းဟုတ်လားလို့မေးရင်ဒါပုရိသတာကိုထောက်မယ်ဆိုရင်နော်နာကိုကြီးပဲအာကိုတဲ့နောက်မှလာမယ့်နန္ဒီယုတ်အတ္တပစ္စည်းဆိုတဲ့ယုတ်ဒီနာအတ္တပစ္စည်းဆိုတဲ့ပုရိသတာကိုထောက်မယ်ဆိုရင်လည်းသူကနာကိုကြီးပဲလည်းအာကိုရတာမဟုတ်ဘူးအားလုံးရုပ်လေးပဲပါတယ်။တနည်းအားဖြင့်ရုပ်ကောနာဝောနှစ်ခုလုံးကိုသူကတွဲပြီးတော့အဲတွားတယ်ဝါဒဟောရုပ်ဝါဒလည်းမဟုတ်ဘူးနာဝါဒလည်းမဟုတ်ဘူးအဲစိတ်မဖြစ်ဘူးဆိုရင်ရုပ်ကလည်းအသုံးမကျတော့ဘူးနော်အဲနာရုပ်မဖြစ်ဘူးဆိုရင်လည်းစိတ်ကရောဖြစ်လို့ရလားမရဘူးပေါ့နော်ရုပ်ဖြင့်စိတ်ကလည်းဖြစ်လို့မရဘူးအာနာဝောဥဇာဘေဟောဟောပြီးတော့ရုပ်မရှိဘူးဆိုရင်လည်းနာမပေါ်နိုင်တယ်လို့အဲရုပ်ရှိပြီးတော့နာမရှိရင်လည်းပဲယုတ်ကနာမရှိပဲနဲ့ယုတ်ရှိရင်လည်းနာမရှိဘူးဆိုရင်လည်းအဲ့ဒီယုတ်ကအရှင်တို့တွေကလုံးဝမဖြစ်နိုင်ဘူး။ကျန်တဲ့ဘုံတွေကတော့အတ္တထားပေါ့။အရူပဘုံတို့အတ္တတဘုံတို့ကလူလောကနဲ့မဆိုင်ဘူး။နော်ဒါကြောင့်မလို့နာမရောယုတ်ရောဘယ်ဟာမှပြစ်လို့မရဘူး။ယုတ်ကမြင်ပြီးတော့နာဖြစ်ရတယ်။အဲ့လိုဖြစ်ရတဲ့အတော့ကြောင့်မလို့ကိုယ့်ရဲ့နော်
ဒီဒီဘက်ကနန္တရားလေးတွေကိုထပ်ထပ်တန်းတန်းအားကောင်းမောင်းတန်းဖြစ်ဖို့အတွက်လည်းပဲနောက်ကိုယ်ယုတ်ကြီးကိုလည်းပြုပြင်ရတယ်အဲယောဂကိုကျမ်းမာအောင်ပြင်မာနန္တရားလည်းပဲတွဲနေတာဆိုတော့ဘာဖြစ်လို့အာရှိပါရှိပေါ်မယ်ယောဂထိုင်းတိုင်းမမှန်ဖြစ်နေပေါ်တဲ့နန္တရားလည်းပဲဘုဒ္ဓဝါဒပဲဖြစ်မယ်ယောဂကျန်းကျန်းမာမာနဲ့ကျန်းကျန်းခံခံဖြစ်နေမှာနန္တရားလည်းပဲဖြစ်လို့အာရှိမှာနန္တရားရှိမှာအသက်ရှင်မှာအဲ့လိုပေါ့အဲယောဂကိုလည်းဂရုစိုက်ရမယ်နန္တရားကိုလည်းပါတော့မှာတော့ဂရုစိုက်ရမှာပဲယုတ်အားနဲ့နန်းလဲအားနဲ့မယ်နန်းအားနဲ့ယုတ်လဲမခိုင်မှာတော့ငါစိတ်သက်ကြတဲ့ပုံကိုယ်ဒီစိတ်သက်ကြီးကြလာပြီဆိုရင်ခြေလမ်းတော့မှကောင်းကောင်းယူမလန်းကျင်တော့ဘူးအဲ့ဒါမလားကံကစိတ်သက်ကြီးကြလာပြီအဲ့ဆိုရင်ခြေလမ်းလှမ်းရတာတော့မှတိတ်ပြီးတော့စိတ်မပါတော့ဘူးပေါ့နော်အဲဒါကြောင့်မို့လို့မသောဗျာရှင်ဝါဒယုတ်ဝါဒလည်းမဟုတ်ဘူးနန်းဝါဒလည်းမဟုတ်ဘူးစိတ်သက်မကြနဲ့စိတ်သက်ကြရင်ဒါနောက်ဆုံးမှာတည်တဲ့အဆင့်ထိဖြစ်သွားတဲ့ဟုတ်တတ်တဟုတ်တတ်လောကဓမ္မေဟိစိတ်တံယတနာတံပတိဒါကြားဘူးတယ်မလားဆရာမကြားဘူးတယ်ဗျာငါတို့ကြားဘူးလားပဲမေးနေတာပဲတော်တော်အထင်သေးတယ်လို့တော့မထင်ပါနဲ့ကြားဘူးလားလို့မမေးဘဲနဲ့ကြားဘူးလားကြီးပဲမေးနေတယ်ဆိုပြီးတော့နော်လောကရန်ကြုံမဖြုံစရန်ပေါ့မတုံစမ်းနဲ့စိတ်ခိုင်းစီဆရာလောကရာနေလေအဲ့ဒါပဲပါဠိကိုကြည့်ပြီးတော့ပြောတာပဲတော့ဘုဒ္ဓတာလောကဓမ္မေစိတ်ဓာတ်ယတ္တကံနော်အဲ့ဒါလေးကိုကြည့်ပြီးတော့လောကရာကျုံမဖြုံဇန်းနဲ့မတုံဇန်းကွယ်လောကရာကျုံမဖြုံဇန်းကွယ်မတုံဇန်းနဲ့စိတ်ခိုင်းစီလောကရာကျုံမဖြုံဇန်းပေါ့မတုံဇန်းနဲ့ဒီပေါ့အဲ့လိုအဓိပ္ပာယ်တော့အတူတူပါပဲနော်ဒီမှာအဲ့အဲ့ဒါဘာအားနေဝါတာတော့အဟိုစိတ်ခိုင်ဝါတာဘုရားပစ္ဆာဒရတ္တိရှိဘောเนาะရှိဖို့ပြောတာဘောเนาะအဲတရားစာတွေဘလောက်ပဲသင်သင်အဲဒေါကရနဲ့ကြုံတဲ့အခါမှာတုံလို့ရင်အဲဒါပိဿာသတ္တတ္တိရဲ့ထောက်ပံ့မှုအာကင်ဝအာနေဝပြီးเนาะအဲဘာဖြစ်မှာဘောအဲအဲ့ဒါဆိုရင်တန်ထားလိုက်တော့တန်ထားဆိုရင်အခုဒီမှာရပြီဆိုတော့ပိဿာသတ္တရဲ့ပစ္စည်းတရားကပစ္စည်းရောပစ္စည်းဘောင်ပေါ်ပြီเนาะဆရာမကျမပြပေါ်ပါပြီဒီဆိုရင်ဒါအဲ့တော့အနက်လေးကိုကြည့်ရအောင်တစ်ခေါက်အနက်လေးကဘယ်လိုဆိုရလဲဆိုတော့အနက်လေးဆိုကြည့်လိုက်အောင်နော်ဟုတ်ပါအဲ့တော့ gain ဒီမှာဒါမှတ်ထားပစ္စည်းနဲ့ပစ္စည်းဥပ္ပံအဲမှတ်ထားပြီးသွားပြီဆိုရင်ဒါအနက်လေးဆိုမယ်အဲ့တော့ပစ္ဆာဇာတာနောက်နောက်၌ဖြစ်ကုန်သောပစ္ဆာဇာတာနောက်နောက်၌ဖြစ်ကုန်သောကထောက်ပါနာဒီဘဝအတွက်ပဲနော်နောက်ဘဝဒီမှာမထောက်ပါနာဘူးနော်အဲနောက်ဘဝမှာဟိုဒီသုတိပင်ပရိသန္ဓေလာမှာဟာနောက်ဘဝပရိသန္ဓေဆေကဒီဘဝသုတိနဲ့အတူပဲတဲ့ယုံကြည်ကိုထောက်ပါနေဆိုပြီးတော့မထင်နဲ့နော်အဲ့လိုသာထင်လိုက်မယ်ဆိုရင်သိတယ်ဆိုတာရှိပါတော့မလားကျမမရှိရောပါဗျာဟုတ်နော်ပိဿသရထောက်ပါမှုကဒီတဘဝနဲ့ပဲဆိုင်တာနော်အဲတော့နော်အဲပိဿသာတာနောက်နောက်၌ဖြစ်ကုန်သောပိဿသာတာနောက်နောက်၌ဖြစ်ကုန်သောစိတ်ဓာစေတသိကစိတ်စေတသိဖြစ်ကုန်သောစိတ်ဓာစေတသိကစိတ်စေတသိဖြစ်ကုန်သောအဲဒါဝိသေသနာတွေပဲပစ္စည်းတရားရဲ့ဝိသေသနာပုတွေပဲဓမ္မသွားမယ်ဓမ္မဆိုရင်ဒီမှာနော်ဒီပင်စဝကာရဘုံအတွက်အဲဒီဝိသေသနာဆိုမယ်ပင်စဝကာရဘုံ၌ဖြစ်ခိုင်းဖြစ်နေဓမ္မပင်စဝကာရဘုံ၌ဖြစ်ခိုင်းဖြစ်နေမှတကယ်တော့ပင်စဝကာရဘုံ၌ဖြစ်သောအခါဆိုလည်းရပါတယ်ဖြစ်ခိုင်းဖြစ်နေတဲ့ဖြစ်ခိုင်းဆိုတာဘာကိုပြောတာတော့ဟောဒီပစ္စောကဘာကိုမှာဖြစ်တဲ့အခိုက်ပဲတခြားဖြစ်ခိုင်းတာကဘာဖြစ်ခိုင်းဆိုတာကအနေခံစိတ်တွေကိုပြောတာနော်အနေခံစိတ်တွေပြောတာဖြစ်နေဆိုတာကပင်ဖြစ်ခိုင်းဆိုတာကပင်စောကာရဘုံမှာလည်းဖြစ်တယ်အဲ့ဒီစိတ်ကစတုဝောကာရဘုံမှာလည်းဖြစ်တယ်အဲ့တော့ပင်စောကာရဘုံရောစတုဝောကာရဘုံရောအဲ့ဒီနှစ်ဘုံလုံးမှာဖြစ်တဲ့စိတ်ပင်စဩကာရဘုံရောစတုဩကာရဘုံရောနှစ်ပုံလုံးမှာဖြစ်တဲ့စိတ်ကျုပ်စိတ်တရားဥမာအမှဟောပေါ့နော်ဒီစတုဩကာရဘုံမှာဖြစ်တဲ့စိတ်ကတော့အလုံးပေါင်းဟိုစိတ်ဆိုရင်တော့ဟို46ပါပေါ့ဥမာဝိသိစိတ်ဆိုရင်အဲဘယ်နှပါတော့42ပါရှိမှာပေါ့42ဟုတ်တယ်မလားကျမအဲ့ဒီ42ပါလုံးကပင်စဩကာရဘုံမှာရောမဖြစ်ဘူးလားဖြစ်လားဖြစ်တယ်ဗျာဒါတော့အရူပဘုံမှာဖြစ်တဲ့စိတ်42ပါလုံးဒီပင်စဝေါကာရဘုံမှာလည်းဆိုတော့အကုန်လုံးပါဖြစ်တော့ဖြစ်တယ်လောမောဆေဗျာဖ
ဖြစ်တာပဲမောမဒဟာာပါနဲ့မနောရလည်းဖြစ်တာပဲမဟာကုဂရိဖြစ်တဒာီပဲကျင်ဝိအရူအရူပကုသိုလ်အရူပကရိယာကာမရူပဘုံမှာမသိဘူးလားဖြစ်တာဖြစ်တဖြာစ်ပပါေတါ့ယ်ကာမဘုံသားတွေရူပဘုံသားတွေအရူပဇံမရဘူးလားရနိုင်လားရရနိုင်နိပုင်ါတဘယူ်းဖြစ်อ่ะနော်လောကုမူကစကျင့်ထား၍သောတပတ္တိမကျင့်သောလောကုတ္တရာဇေခုနပါကာမရူပဘုံမှာမသိဘူးလားဖြစ်လားဖြစ်ပါတယ်ဖြစ်อ่ะဒါပဲဒါကြောင့်မို့လို့အဲ့ဒီအရူပဘုံမှာဖြစ်တဲ့စိတ်52ခုသည်ပင်စဝဂါရဘုံမှာလည်းဖြစ်တယ်စတုဝဂါရဘုံမှာလည်းဖြစ်တယ်ဟောဒါဆိုစတုအဲ့ဒီ52ပါးကစတုဝဂါရဘုံမှာဖြစ်တဲ့အခါရုပ်ကိုဖြစ်စေနိုင်လားရုပ်ကိုထောက်ပံ့နိုင်လားမထောက်ပါဘူးဖြစ်မထောက်ပံ့နိုင်ဘူးအဲ့ဒီ52ပါးသည်ပင်စဝဂါရဘုံမှာဖြစ်တဲ့အခိုက်မှသာဘာလို့မှာတော့ရုပ်ကိုထောက်ပါထောက်ရုပပ်ံ့ကိုနိုင်ထောက်ပါတလာားအဲဒါကြောင့်ပင်စဝဂါရဘုံ၌ဖြစ်ခိုင်းဆိုတာအဲ့ဒါကိုပြောတာပေါ့ဒီမှာနော်အဲအဲ့ကြောင့်ဒီအဲ့ဒီအဲ့ဒီစိတ်52ပါးကိုပင်စဝဂါရဘုံ၌ဖြစ်တဲ့အခိုက်မှာရုပ်ကိုထောက်ပံ့မှာမို့လို့တနည်းအားဖြင့်ဖြစ်ခိုင်းဆိုတာကအဲ့စတုအဲ့52ပါးကိုစတုဝဂါရဘုံမှာဖြစ်တဲ့အခိုက်ကိုကျင်လိုက်တာစတုဝဂါရဘုံမှာဖြစ်တဲ့အခိုက်မှာသူကရုပ်ကိုမဖြစ်စေနိုင်လို့ကျင်လိုက်တာနော်ဆရာမပါဗျာအဲ့လိုသဘောမျိုးပါပဲဒါကိုကကိုစဉ်းစားကြည့်တာပဲနော်ဒါဆရာမလည်းကိုကိုစဉ်းစားကြည့်ပါဒါဥစဉ်ကိုကိုစဉ်းစားပြီးတော့ပြောပြတာပါအဲ့ဟိုဥစဉ်ဒီပစ္စည်းဝရီဝရမပစ္စည်းကမ္မထာတစ်ခါမှမတက်ဘူးဒါဟုတ်မှလည်းပြောပါတယ်ဒပါအါမှန်သောသာစကားပဲဒါကိုယ့်အကိုယ်ပဲပြန်ပြီးတော့ဟိုနော်ကြည့်ရတာပဲတစ်ခါမှမတက်ဘူးအားကြောင့်မလို့ဘယ်ရာပဲဖြစ်ဖြစ်ငါတို့မတက်လို့ဟိုသင်ပေးမဲ့လူမရှိလို့မတက်ဘူးဆိုတာတော့မဖြစ်စေရဘူးတော့လိုချင်တဲ့စိတ်ရှိတယ်ဆိုရင်ဒီမှာဟိုဥမာပြောမှဆိုရင်လိုင်းမောင်မာတွေလည်းအများကြီးကိုစိတ်ရတာတော့ရှိတယ်ဟိုမန္တလေးကမိုးကောင်းဆရာတော်ကြီးဆရာတော်ဥတုဇနာပြေအောင်သာတင်လာတာဝှီဝှီမုတ်ပစ္စည်းရုပ်သမုတ်စီပစ္စည်းကမ္မထံဆိုတာအဲ့ဒါတော့တွေ့တော့တွေ့အဲရှိထားတာပေါ့နားတော့မထောင်ပါသေးဘူးနားတော့မထောင်ပါသေးဘူးအဲ့ဒါလေးနားထောင်နောက်မှအေးစေးစေးနားထောင်ပြီးတော့မှတစ်ခေါက်ပြန်ချမယ်ဆရာမတမတက်တယ်ပဲဗျာနားဆရာတော်ကြီးတင်လာနားထောင်ပြီးတော့မှတစ်ခေါက်ပြန်ချအဲ့ဒါဆိုရင်ဟိုအဲ့ပင်စဝဂါရဘုံမှာဖြစ်တဲ့အခါဆိုတာအဲ့52ပါးကစတုဝဂါရဘုံမှာဖြစ်တဲ့အခါကိုတင်တာဖြစ်နေဆိုတာကပင်စဝဂါရဘုံမှာအမြဲတမ်းဖြစ်တဲ့စိတ်ဒီ။နော်ပင်စဝဂါရဘုံမှာအမြဲတမ်းဖြစ်တဲ့စိတ်အဲအမြဲတမ်းဖြစ်တဲ့စိတ်ဒီဆိုရင်တော့အဲ့52ပါးမပါတော့ဘူးပေါ့ဒီမှာနော်အဲ့တခါကာမဘုံမှာသာဖြစ်တဲ့ဟိုကာမရူပနှစ်ဘုံမှာဖြစ်တဲ့စိတ်ဆိုရင်ဥမာဘယ်လိုပါလိမ့်ရှိမလို့ပင်စဝဂါရဘုံမှာအမြဲတမ်းဖြစ်တဲ့စိတ်ဆိုရင်နော်ဟိုကာမောရူပောနှစ်ပုံလုံးမှာဖြစ်မှာပေါ့နော်အဲ့ဒီမှာဟိုအကုသိုလ်စိတ်ထဲကပင်စဝဂါရဘုံမှာဖြစ်တဲ့စိတ်ဆိုရင်ဒေါသမူစိတ်မပါတော့ဘူးဒေါသမူစိတ်ဟိုဟာလောဘမူမောဟမူကလည်းပဲဘုကစတုဝဂါရလည်းမပါသွားပြီအဲ့ဒါမှလားကျွန်မဒီမှာဒီပမင်ှာစဝဂါရဘုံဟာသာဆိုရင်အဲဒီဘက်ကစကုဝိညာဉ်ပါမယ်သောတဝိညာဉ်ပါမယ်အဲ့ဒါကျွန်မဟဒိီုမှာမနောရတဝိဇ္ဇာမပါတော့ဘူးမနောရတဝိဇ္ဇာစတုဝဂါရလည်းပါသွားတာမဟုတ်လားဒီအမှဲာအဒဲ့ီဒါမှဆာိုရင်ကျန်တဲ့မရဏရဝေဇမတော်ပါကျန်တဲ့အာဟိစေကရိယအအဝဇံတွေပါမယ်နောက်တန်တိရဏတို့ပါမယ်ဟာတိတုဘတ်တို့ပါမယ်ဒါပင်စဝဂါရဘုံမှာနောက်ရူပဝသရကုသိုလ်ကရိယာဒါရီရလည်းပဲအဲခုနကဟိုတက်မှပါတာနော်ဆိုတော့ဒါတော့အဲ့နအဲ့ဒီစိတ်တွေပေါ့ပင်စကာမဘုံမှာသာဖြစ်တဲ့စိတ်ရူအရူပဘုံမှာဖြစ်တဲ့စိတ်တွေကိုနှုတ်လိုက်ရင်ကျန်တဲ့အရာဒါပင်စဝဂါရဘုံမှာဖြစ်တဲ့စိတ်တွေပေါ့နော်ဆရာမနော်ဒီမှာအဲအဲ့လိုပေါ့အမြဲတမ်းဖြစ်တဲ့စိတ်တွေပေါ့အဲအဲ့လိုပင်စဝဂါရဘုံမှာအမြဲတမ်းစိတ်ဖြစ်တဲ့စိတ်တွေကိုယူရပြီးတော့ဖြစ်နေလို့ပြောလိုက်တာဖြစ်ခတ်ဆိုတာကအနေခံပေါ့ဥပမာဟိုအာရမဏတိတ်ထဲမှာဟိုဘာတော့ဟိုတိတ်မဂ္ဂအာရမဏတိတ်လားဒီမှာအာယုံပြုခိုင်းတို့နော်ဟိုတိတ်မဝါရှိပါတယ်မေးတော့မေးပါအာယုံပြုတ်ခိုင်းအာယုံမပြုတ်နေတာပါလားအဲ့မှာရှိတယ်လေမက္ခရမဏတွေတိတ်မုံပါနော်ဒီမှာရှိရဲ့ဗျအဲ့တဘောပဲနော်ဥမာလည်းပဲတက်ခိုင်မတက်ခိုင်ဒီအဲ့အရာတွေကအတဘောခိုဒက်ီဆိုတာကမှာလည်းရှိရဲ့ခိုက်ဆိုတာကတော့ပါတော့အနေခံကိုပြောတာနော်ဒီမှာဗျာအဲ့လိုပုံစံမျိုးလေးတွေပေါ့အဲ့ဒါမှအဲ့ဒါသုံးတာပေါ့အမှန်တကယ်ဥစ္စာတို့ကတော့သုဒ္ဓသင်္ချာတွေမှာတော့ပင်စောကာရဘုံနဲ့ဖြစ်တော့အခါပဲဒီလိုပဲတာမညာသုံးလိုက်ဒဒီီမှာမတှော့าအဲ့လိုပေါ့ပေါ့နော်ထားလိုက်တော့အဲပင်စောကာရဘုံနိုင်ဖြစ်ခိုင်းဖြစ်နေအရူပဝိဘ၄ခုကျင်သောဓမ္မပိသဝဂါရဘုံ၌ဖြစ်ခိုက်ဖြစ်နေအရူပဥပ္ပယခုကျင်သောအဲသူကဒီပထမဘဝရစတာဆိုတော့ပထမဘဝအစရှိသောပထမဘဝအစရှိသောအဲသူကပစ္စည်းကနောက်မှဖြစ်တာဆိုတော့
နောက်နောက်သောစိတ်85ခုစေတသိက်တွဲပညာသနာမခန္ဓာတို့သည်နောက်နောက်သောစိတ်85ခုစေတသိက်တွဲပညာသနာမခန္ဓာတို့သည်အဲနော်ကဲအဲဆိုကြည့်စမအဲဓမ္မလေးကိုဓမ္မဓမ္မအင်္စာဝောကာရဘုံ၌ဖြစ်ခိုက်ဖြစ်နေအရူပဝိဘက်လေးခုကျင်သောပထမဘဝရင်အစရှိသောနောက်နောက်သောစိတ်85ခုစေတသိက်တွေပညာသနာမခန္ဓာတို့သည်အဲဒါပစ္စည်းတရားပြီးပါပြီအဲ့ဒါပစ္စည်းပဲဒါပစ္စည်းဘယ်တရားသွားမလဲဥရိဇာတတရှိရှိ၌ဖြစ်သောဥရိဇာတတရှိရှိ၌ဖြစ်သောဣမတဤသို့သဘောရှိသောဣမတဤသို့သဘောရှိသောကာယတကာယတအဲလာဤပရိသန္တေအစရှိသောရှိရှိသောစိတ်နှင့်အတူဥပ္ပယ၍ပဋိသန္ဓေအစရှိသောရှိရှိသောစိတ်နှင့်အတူဥပ္ပယ၍ယုတ်ဤထီတို့ရောက်သောယုတ်ဤထီတို့ရောက်သောဟောဒီမှာယုတ်ဤထီတို့ရောက်သောဆိုတာကဟိုစိတ်ကတော့ခန္ဓာငယ်အပြင်ဆိုရင်ခန္ဓာငယ်ဥပ္ပတ္ထိပင်၃ချက်ပဲရှိတာเนาะဒီမှာဒီမှာအဲဒီမှာဥပ္ပတ္ထိစိတ်ဆိုရင်နမစိတ်ကဒီမှာဥပ္ပတ္ထိပင်စိတ်ကဒီဘက်ကစိတ်ပေါ့ဥပ္ပတ္ထိကလည်းတစ်ချက်ထီကလည်းတစ်ချက်ပင်ကလည်းတစ်ချက်ယုတ်ကကြတော့ယုတ်ရဲ့ဥပ္ပကစိတ်ရဲ့ဥပ္ပနဲ့ယုတ်ရဲ့ဥပ္ပကအတူတူပဲစိတ်ရဲ့ပင်နဲ့ယုတ်ရဲ့ပင်ကအတူတူပဲအဲ့တော့ခြီမာကြတော့ယုတ်ကခန္ဓာကြီး18ချက်ဆိုတော့ခန္ဓာငယ်52ချက်ပေါ့52ချက်ဆိုတော့ဥပ္ပတစ်ချက်ပင်ချက် UN ထီရပင်တစ်ချက်ကြ46ပဲအဲအဲ့ဒါဆိုရင် तू ကနော်ဒီနောက်ကနန္တရားဖြစ်လာပြီဆိုရင်ယုတ်ကရှေ့ကနေကြိုတင်ပြီးတော့ဖြစ်တာမလားဆရာမဆရာဗျာအဲ့တော့ယုတ်ကရှေ့ကကြိုတင်ဖြစ်ပြီဆိုရင် तू ဒီခန္ဓာငယ်တစ်ချက်ကတော့ तू ပုံသွားပြီအဲ့တော့နောက်ကနန္တရားဖြစ်ပေါ်လာပြီဆိုရင်အဲ့ဒီယုတ်ကဥပ္ပအခိုက်မှာပဲရှိမှာလားထီအခိုက်ရောက်သွားပြီလားထီအခိုက်ရောက်သွားပြီထီအခိုက်ရောက်သွားပြီပေါ့ဟုတ်တယ်မလားခန္ဓာထီ49ချက်မှာ तू ကတည်နေတာလေဒါကြောင့်မလို့ယုတ်ဤထီတို့ရောက်တော့လို့ပြောတာနောက်ကပစ္စည်းတရားဖြစ်ပေါ်လာတဲ့အချိန်မှာပစ္စည်းနှံဖြစ်ပေါ်လာတဲ့အချိန်မှာရှေ့အကျိုးယုတ်ကဥပ္ပအခိုက်မှာမဟုတ်တော့ဘူးတဲ့ထီအခိုက်တို့ရောက်နေပါပြီတဲ့အဲအဲ့ဒါကိုပြောတာပေါ့ယုတ်ဤထီတို့ရောက်တော့ဧကဇာကာယဒွိဇာကာယတိဇာကာယစတုဇာကာယအာယောဤထီတို့ရောက်သောဧကဇကာယဒွိဇကာယတိဇကာယစတုဇကာယအာပစ္ဆာဇာတဝတိနာပစ္ဆာဇာတတတ္တိဖြင့်ပစ္ဆာဇာတဝတိနာပစ္ဆာဇာတတတ္တိဖြင့်ပစ္ဆယဥပကာရကကျေစုပြုတတ်ကုန်သည်ဟောနေ့ဖြစ်ကုန်၏ပစ္ဆယဥပကာရကကျေစုပြုတတ်ကုန်သည်ဟောနေ့ဖြစ်ကုန်၏ဣတိဤသို့ဣတိဤသို့နာမနန္တိနာမနန္တိရူပတယုတ်အာရူပတယုတ်အာဧကဒါဝတခုသောအချင်းအရာဖြင့်သာလျင်ဧကဒါဝတခုသောအချင်းအရာဖြင့်သာလျင်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိဖြစ်၏ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိဖြစ်၏ဟောတိဖြစ်၏အဲကဲဆိုကြည့်ပါဦးဟမ်ဆရာဗျာနတ်တို့နော်သင်ဒီယုတ်အားကျေစုပြုကုန်ပစ္စာသာတာနှောင်းနှောင်း၌ဖြစ်ကုန်သောစိတ်တစေတသိကစိတ်စေသိဖြစ်ကုန်သောဓမ္မပစ္စောဝေါကာရဘုံ၌ဖြစ်ခိုက်ဖြစ်နေအရူပဝိဘက်လေးခုကျင်သောပထမဘဝအစရှိသောနှောင်းနှောက်သောစိတ်85ခုစေတသိက်တွေပညာသာနာမခန္ဓာတို့သည်ဥရိဇာတတရှိရှိ၌ဖြစ်သောဣမတဤသို့သဘောရှိသောကာယတပဋိသန္ဓေအစရှိသောရှိရှိသောစိတ်နှင့်အတူဥပ္ပ၍ယုတ်ဤထီသို့ရောက်သောဧကဇကာယဒွိဇကာယတိဇကာယစတုဇကာယအာသစ္စာဇာတဝတိနာသစ္စာဇာတတတ္တိဖြင့်ပစ္စယဥပကာရကကျေစုပြုတတ်ကုန်သည်ဟွန်ဒီဖြစ်ကုန်၏ဣတိဤသို့နာမနန္တိရူပတ္တယုတ်အာဧကဒါဝတခုသောအချင်းရာဖြင့်သာလျှင်ပစ္စယဥပကာရကောကျေစုပြုတတ်သည်ဟောတိဖြစ်၏ပါဗျာအဲဒါဆိုပစ္စသာတာပစ္စည်းရဲ့ပစ္စည်းတရားများကိုဖော်ပြပါဆိုရင်
အဲ့လိုပစ္စသာဒစိတ်ဓာတ်စေတသိက်ကဓမ္မကိုမြန်မာပြန်လိုက်တော့ပင်စောကာရပင်စောကာရဘုံ၌အစိုက်ဖြစ်နေအရူပဥပ္ပ၄ခုကျင့်သောပထမဘဝအစိုက်သောနောက်နောက်သောစိတ်85ခုသတိဒုပ္ပနာတာနံပါတ်ခန္ဓာတို့ဖြစ်ပါသည်ပစ္စသာဒပစ္စည်းပစ္စည်းဥပ္ပံတရားတို့ကိုဖော်ပြပါသည်ဥရဇာတတဣမတကာယတပဲပရိသန္ဓေအစရှိသောရှေးရှိသောစနစ်တို့ဥပ္ပယယောဤထီတို့ရောက်သောဧကဇကာယဒုဇကာယတိဇကာယသရုဒကာယတို့ဖြစ်ပါသည်အဲအပစ္စည်းဥပ္ပံတတ်သောပစ္စည်းတရားဆိုရင်အရာပစ္စသာတ္တပစ္စည်းရဲ့သုဒ္ဓတင်္ချာဖြစ်သွားပြီပဋ္ဌာန်းမှာဒါလေးရသွားပြီဆိုရင်အရာပစ္စယနဲ့ဒေသလည်းပြီးတယ်ပစ္စသာတ္တနဲ့ပတ်သက်တာအကုန်လုံးပြီးသွားတာပဲအဲ့ဒါမှလားဆရာမသမားပစ္စသာတ္တနဲ့ပစ္စသာတ္တမှာသူကကျန်တဲ့ပစ္စည်းတွေနဲ့သူကမတူတာကအဲသူကဖြစ်အောင်လုပ်တဲ့သဏ္ဍာန်ပစ္စည်းမျိုးပဲတော့ရှင်းပြီးသားဟကုိုတ်အကဲဲ့ထောက်ပံ့ပေးတယ်အဲ့ဒါဟိုကပေါ့သူကပါတော့ထောက်ပံ့ပေးတယ်အဲကျေးဇူးပြုတတ်တဲ့ဥပ္ပဒ္ဓမ္မကတတိနဲ့ကျေးဇူးပြုတဲ့ပစ္စည်းနော်အဟောမှာဟောတကပဋ္ဌာန်းသင်တော်လဲတခါပြောလို့ကသူကအထိမ့်နဲ့တူတယ်ဗောနော်အသဲမကာိုယ်တန်ကတော့သားတွေသမီးတွေမမွေးနိုင်အဘခုူးကျေးဇူးအဲသူများမွေးပြီးသားကလေးကိုလက်ပြီးတော့ပြောတော့ထိမ့်နေရတာဟုတ်တယ်မလားဆရာမနော်ကြီးအပဲဲဒီလိုပြောဘူးလေလက်ပဋ္ဌာန်းတော်တခါပြောဘူးပါသနှမစ်ာလေးပစ္စည်းထဲမှာရှာရှာပါပါဗောနော်နှစ်လေးပစ္စည်းထဲမှာရှာရှာပါပါလေးပဲသူများကြောင့်ဖြစ်ပြီးသားကိုထောက်ပံ့ရုံပဲထောက်ပံ့ပေးတဲ့ကလေးထိအော်ဟုတ်လို့အပြိုကြီးတွေနဲ့တူတဲ့ပစ္စည်းမျိုးကဲအဲ့ဒါဆိုရင်ဒါပိဿာသနာပအဲ့ြလိုမျိုးီးပြီကြောင့်မမီရဲ့ဗျာဟမ်အဲ့လိုမျိုးကြောင့်ပြောထားတာမမီရဲ့ကဲဟုတ်ပြီအဲ့ဒါဆိုရင်ဒါပိဿာသနာပြီးပြီပေါ့ကဲမနေ့ကလာပြနေတည့်ရနားပြီးတော့နောက်တည့်ရမှပြန်စားတာပေါ့နော်ကျမဗျာကဲအဲ့ဒါနားမလည်လားရှိလဲမေးနော်အခုတခကျါမတည်းဗမေျးာလို့ရအကဲကြည့်တော်ဗျာ